အားလုံးပဲမင်္ဂလာပါရှင်။ Opera Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာတေစာထွက်ကောင်ရေးသားထားတဲ့လက်ပံတော်ရွာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဘကိုးရိုးမကြီးရဲ့အရှိတ်ဘတ်သုံးမိုင်ခန်းအကွာမှာလက်ပံတော်ဆိုတဲ့ရွာတစ်ရွာရှိပါရစေ။ရွာသူရွာသားအများစုကတက်ခေါ်ဝါခုံမိသွေးဖုံလုပ်ငန်းကိုလုပ်ကြတယ်လို့တချို့ကလည်းလေယာလုပ်ကင်ကြတယ်။ရွာရဲ့မလမ်းမကမ်းမှာချက်တီးကုန်းမြင့်ရှိတယ်။ချက်တီးကုန်းဆိုတာကတော့တဲကြောင်မြေစည်းတို့ဖွဲ့စည်းထားပြီးမြန်နဲ့တပင်လုံးဝမပေါက်တဲ့ကုန်းမြေအရက်ကိုခေါ်တာပါလက်ပံတော်ရွာမှာမင်းညိုဆိုတဲ့လူငယ်တစ်ယောက်ကမိခင်မုံဆိုးမကြီးနဲ့အတူနေထိုင်ကြတယ်မင်းညိုရဲ့ဖခင်ကတော့သူငယ်စဉ်ကတော့တက်ပြီးတက်ခေါက်ရင်းနဲ့ကြားဆဲခံရပြီးတော့ကွယ်လွန်သွားခဲ့တယ်မိခင်ကြီးဒေါ်နေရီကနောက်အိမ်တောင်မပြူပဲတားကိုဂယူးဆိုင်ပြီးတော့ပြူစုဆောက်ရှောက်တယ်စားဝတ်နေရအတွက်ရွာထိပ်ကကုတ်ကုတ်ပဲအောက်မှာဘိန်းမုံလုပ်ပြီးတော့ရောင်းတယ်မနက်ပိုင်းရောင်းချပြီးရင်ရွာရဲကတောက်ရည်လိုအပ်လို့မာယူကြတဲ့အိမ်တွေကိုရေထမ်းပြီးတော့ပို့ပေးတယ်။အဝတ်လိုက်လျှော့ပေးတယ်။မိုးစိုးမတယောက်အနေနဲ့တားပြစ်သူပညာတတ်ဖြစ်အောင်ကြိုးစားပြီးကြောင်းထားပေးတယ်။မင်းညိုကလည်းလိမ္မာရေးချရှိသူပြပြီးဆယ်တန်းအောင်မြင်အောင်ကြိုးစားခဲ့ပါတယ်။ဆယ်တန်းအောင်တို့မျိုးကပွဲရုံတစ်ခုမှာကုံစည်ရေးဝင်လို့တယ်။တက္ကသိုလ်ကတော့စာပေးစာယူနဲ့ဆက်တက်လိုက်တယ်။မင်းညိုကအရမောင်းကောင်းပြီးတော့အသားရည်မဖြူမညိုနဲ့စုပ်ပြေးတယ်။ဝင်လက်တောက်ပါတဲ့မျက်လုံးစုံရှိတယ်။ခေပညာတတ်တဲ့အပြင်ရိုးသားပြီးရင်ကြီးတိမ်မွေတာကြောင့်သူတို့ရွာနှစ်ချုံဆက်မှာပြိုရိုင်းကြိုက်တဲ့နှင်းစီခိုင်ဖြစ်နေတယ်။တမင်းရှင်တွေကလည်းမင်းညိုကိုတမတ်တော်ချင်နေကြတယ်။မင်းညိုကတော့အချစ်ရဲကိုစိတ်ဝင်စားသေးတာရဲ့။မိခင်ကြီးကိုလှုပ်ကြွေးပြုစုခြင်းသေးတာကြောင့်ဘယ်မင်းကလေးကိုမှစိတ်ဝင်စားမှုမရှိဘူး။ချစ်ရဲကြိုက်ရဲ့အိမ်ောင်ရေးကိစ္စတွေကိုလုံးဝမစင်စားသေးဘူး။မိခင်အိုကြီးကိုလှုပ်ကြွေးပြုစုပြီးတားမင်းနှစ်ယောက်အေးအေးချမ်းချမ်းပျော်ပျော်ရွှင်ရွှင်နေခြင်းစိတ်ပဲရှိတယ်။မင်းညိုအလုံစင်းတော့မြိုင်သာမျိုးပေါ်ကိုစပိန်စီပြီးသွားတယ်။သူတို့နေတဲ့ရွာလေးကနေကားလမ်းမရှိတဲ့နေရာကိုနင်းသွားရတယ်။မနက်6နာရီထိုးရတဲ့ရွာကနေထွက်တယ်။မြို့ပေါ်သွားတဲ့ကားလမ်းရအောင်တနားကျော်လောက်သွားရတယ်။ကားလမ်းပေါ်ရောက်ရင်ရွာထဲကနေထမင်းဆိုင်လောက်ဖွင့်ထားတဲ့ဥလတောင်ထမင်းဆိုင်မှာစပိန်ဝင်ထားခဲ့ပြီးတော့အဝေးပြေးဘတ်စကားစီးပြီးမြို့ကပွဲရုံကိုဆက်သွားရတယ်။အပြန်ကျတော့လေအလာတော့ကလို့မြို့ကနေဘတ်စကားစီးပြီးပြန်လာထမင်းဆိုင်ရောက်ရင်ဆင်းပြီးတော့ရွာကိုစပိန်နဲ့ပြန်လာရပါတယ်။ဒါကသူနေစဉ်နေတိုင်းပြုတ်နေကြအလုတ်သွားနေကြလမ်းမှာသူဖြတ်သွားနေကြလမ်းခီးထဲမှာခင်တန်းကုန်းလေးတစ်ခုဖြတ်သွားရတယ်။အဲဒီခင်တန်းကုန်းလေးဘီးနားမှာဥစ္စာဆောက်တွေရှိတယ်လို့နံပါတ်ကြီးတဲ့ချက်တီးကုန်းရှိပါတယ်။ဒီချက်တီးကုန်းမှာဥစ္စာဆောက်တွေနေထိုင်တဲ့အကြောင်းကိုဟိုးအစင်ဆက်ကလေးကပြောလာကြတဲ့ဇလန်းတွေရှိကြတယ်။သူတို့တရွာလုံးဒီအကြောင်းကိုသိထားကြတယ်။မင်းညိုတို့ဘိုးဘွားတွေလက်ထက်ကချက်တီးကုန်းမြေရဲ့တောင်ကုန်းမုံမို့ပေါ်မှာဇီးဒီလေးတစ်စုရှိသေးတယ်။နောက်တော့ဥစ္စာဆောက်တွေနေထိုင်ကြတယ်။ပြောကြရာကနေလူသူအယောက်ပေါင်နေသွားကြတယ်။နေကာလကြာလာတဲ့အခါဇီးဒီကပြိုကျပျက်စီးသွားပြီးဖယားငုတ်တူနဲ့အုတ်အကျိုးအပဲ့တွေပဲကျန်တော့တယ်။အဲ့ဒီနေရာတဝိုက်မှာခြုံတွေတွေထူးထပ်နေပြီးဇီးဒီဟောင်းကိုပိတ်ပုံးထားတယ်လို့ဖြစ်နေတယ်။အဲ့ဒီဇီးဒီကလည်းအလောင်းစီသူမင်းတိုင်းကန်းလှဲ့လေရင်ခိတနာကိုတဲ့နေရာလေးဖြစ်တယ်။ဘယင်ကြီးကသူ့တိုင်းပြည်ရှိရာပောက်ကန်ပြည်ကိုဒီနေရာကနေမျောရီကြည့်မိရာကမျောရောင်ရောင်ဇီးဒီဆိုပြီးတီထားခဲ့တာလို့အဆိုရှိတယ်။ချက်ဒီကောင်းကမျောရောင်ရောင်ဇီးဒီရဲ့ရတနာတိုက်တွေကိုစောက်ကြရတဲ့ဥစ္စာဆောက်တွေဖြစ်ပါတယ်။ဥစ္စာဆောက်တွေကိုကုဝေရာနမင်းကြီးရဲ့လက်အောက်ရှိအတော်တန်ဘုံတကူကြီးတဲ့ဘုံမဆိုးနဘလူးတွေကအုပ်ချုပ်တယ်။ဘုံမဆိုးနဘလူးတွေစိတ်ခိုင်းတဲ့အချိန်ဥစ္စာတိုက်တွေကိုစောက်ကြရတယ်။ဥစ္စာဆောက်တွေကိုရင်ကလည်းတကူအိတ်ထိပ်ပတ်အတင်းအတင်းရှိကြသူတွေပါ။သူတို့ရဲ့မူလရုပ်စင်းတဒံကဝမ်ပိုက်ကကြီးပြီးကျယ်တယ်။မျက်လုံးကပြူပြီးနီးရဲနေတယ်။ဒါပေမဲ့သူတို့ကိုသူတို့လှပအောင်ဖန်ဆင်းနိုင်ကြတယ်။လူပြည်ကလူသားတွေနဲ့ဆက်ဆံနိုင်တဲ့အနေအထားရှိတယ်။လူတွေကဖိတ်ရင်တရားနာနိုင်ကြတယ်။အမြတမ်းပေးဝေတာ၊တာရုခေါ်တာနဲ့အိမ်မက်ပေးတာတွေလည်းလုပ်နိုင်တယ်။ဥစ္စာဆောင်တွေကလူရုပ်တံဖန်ဆင်းပြနိုင်ပြီးလူသားတွေနဲ့စကားရှင်ပြောနိုင်တယ်။လူတွေကိုရွှေငွေကားအစဝတ္ထုပစ္စည်းတွေပေးကမ်းနိုင်သူတွေဖြစ်ပါတယ်။သူတို့ဟာကျောင်းကံဖရာတွေနဲ့နှီးဆက်သူတွေဖြစ်ကြတယ်။သူတို့တိုင်နှန်းထဲမှာပျော်ပျော်ရွှင်ရွှင်နေကြတယ်။သူတို့ရဲ့ဘဝကိုဆွဲလန်းတာယာနေကြတယ်။ဒါကြောင့်ကုသိုလ်ပြုပြီးအမြပေးဝေပေမဲ့ဥစ္စာဆောင်ဘဝကနေကျွတ်တူလွတ်တူနဲ့ပါကြတယ်လို့ဆိုပါတယ်။မင်းညိုကနေစဉ်လိုခင်တန်းကုန်းကနေဖြတ်သွားဖြတ်လာလုပ်နေရတာဆိုတော့ကြက်တီးကုန်းကိုလှမ်းမြင်နေရတယ်။အလင်းရောင်ရှိတဲ့အချိန်မှာဖြတ်တန်းရတာကြောင့်ကြောက်စိတ်မဖြစ်ဘူး။ဒီလိုကြောက်စိတ်မဖြစ်တဲ့အပြင်တဘာဝအလျောက်ဖူးပွင့်နေတဲ့တောပန်းတွေရဲ့ရနှန်းရှာရင်လွတ်လပ်မှုအရာတာအပြည့်ဝခံစားရင်းနဲ့မျက်ခင်းပြင်ကျဲမှာအစာစားနေကြတဲ့ကျွဲနွားတွေစမြုပ်ပြန်နေတဲ့ကျွဲနွားတွေကိုကြည့်ရင်ကိုယ့်ရက်ထဲကိုယ့်ရွာထဲမှာပဲသွားနေရတဲ့အတိုင်းအေးစစ်စစ်စိတ်ပေါ်ပေါ်ပါပါနဲ့တွားရတဲ့အတွက်ပို့ပြီးတော့ပျော်မိတယ်။မင်းညိုဘတ်စကားပေါ်ဟာဆင်းပြီးထမင်းဆိုင်ကစပိန်ဝင်ယူလိုက်ပါတယ်။ပွဲရုံမှာလာချုပ်စည်ရင်းတွေလုံနေရလို့မြို့ကထွက်တော်မောင်ကြီးတန်းနေပါပြီ။
ရွာတိတ်တမဲဆိုင်ရှိရောက်တော့လက်မှပတ်ထားတဲ့နာယူချင်းနဲ့တော့ရှင်းနိုင်ထိုးကနေပြီးအမေမျိုးနေတော့မှာပဲဆိုပြီးစပိန်ကိုရှင်ကားထက်ခက်တသွက်နင်းလာလိုက်ပါတယ်။သူနင်းလာရင်နိုင်ဝက်တတာရောက်လာတော့ခင်တန်းကုန်းလေးကိုလိုက်ရအောင်မှလက်မြင်နေရတယ်။သူလည်းအားဆိုင်ပြီးတော့ဆက်နင်းလိုက်ရင်15မိနစ်လောက်ကြာတော့ခင်တန်းကုန်းနာရောက်လာတယ်။ခင်တန်းကုန်းဘေးကလမ်းရိုးတိုင်ခွေ့ပတ်ဖောက်ထားတဲ့လမ်းတိုင်သွားပြီးရင်ချက်တီကုန်းနေအောင်ရောက်တယ်။ချက်တီကုန်းရဲ့တစ်ဖက်မှာကသူတို့လက်ပံတော်ရွာပါမင်းတို့ရွာဘက်ကိုလှမ်းမြုံကြည့်လိုက်ပြီးစိတ်ထဲကနေတွေးကြည့်လိုက်တယ်။ဒီချက်တီကုန်းကဖြက်ပြီးပြန်ရင်အိမ်မမြန်ရောက်တယ်မထူဘူး။ဒီကနေဖြက်ပြီးပြန်တာကောင်းမယ်။ဘိုင်လဲစာနေပြီ။ရှီယာလည်းငတ်နေတယ်။မင်းတို့လည်းစပိန်ကိုချက်တီကုန်းရှီယာဘက်ထိမင်းကြည့်ပြီးနာကချိုးဝင်လိုက်တယ်။ညချိန်တိတ်ဆိတ်မှုကိုဖားပရစ်တို့ရဲ့အော်မြေတန်တို့ကလွှမ်းမိုးနေပါတယ်။တရွက်ချောက်တွေကြွေကြတန်ကလည်းတိတ်ဆိတ်မှုကိုချောက်လန့်နေတယ်လို့ပဲ။ညက်ငက်ကောဈေးကွက်ငက်ရဲ့တကူကူအော်မြေတန်ကလည်းဈေးဝင်ထွေဖို့ခေါ်နေတဲ့တိမေးရဲ့တမန်တော်လားလူကိုကြောချမ်းလာစေတယ်။တဖြည်းဖြည်းနဲ့အမောင်တိတ်သေးပြီးပဝန်းချက်တစ်ခုလုံးနတ်မောင်လာချိန်ဘေးဘီဝဲရကိုဘာမှမမြင်ရအောင်ဖြစ်နေတယ်။စိတ်တဲတစ်ခုခုတွေးမိပြီးတော့အလိုလိုကြောင်ရွံ့ထိတ်လန့်နေမိတယ်။ဒီကြားထဲမွေးကင်းစာကလေးငယ်တရာငိုတန်လိုလိုကြောင်အော်တန်လိုလိုဆွဲဆွဲငင်ငင်အော်တန်တစ်ခုခက်တက်တက်တိုးထွက်လာလို့ဖျားတာမိတယ်။ကြတိကုန်းမြည်တဲ့တကားမှမဖြတ်ဘူးလို့လမ်းရည်လိုမရှိပဲရွာရှိရာဥတီပြီးစပိန်ကိုနင်းနေလိုက်တာပါ။သူလည်းနောက်ဘက်ကိုလေပြန်လှည့်ကြည့်လိုက်ရှေ့ကိုကြည့်လိုက်နဲ့နောက်ကျောမလုံမှုဖြစ်နေတယ်။ဘလို့အနောက်ရှက်ကြုံတွေ့လိမ့်မလဲဆိုတဲ့အတွင်းနဲ့ပရာလောကသားတို့ချင်းလက်ကျက်စားရအမောင်ကပါညကိုရှင်ဆိုင်ဖြတ်ကျော်နေရပါတယ်။စောစောကကြားလိုက်ရတဲ့ကလင်းကိုတန်ပြောက်သွားပြီးလေတွေတော်ဝော်ဝော်တိုက်လာတာကြောင့်ဝါရပင်နဲ့တပင်းညစ်ပြီးပွတ်တိုက်နေတဲ့အတန်တွေထွက်ပေါ်လာပြန်ပါတယ်။ဝါရီပွတ်တိုက်နေတဲ့အတန်တွေကြားရင်ကတရဝါကြီးကြီးတကောင်ရဲ့အံသွားတွေကျိတ်နေတယ်လို့အတန်မျိုးတို့ထွက်လာတယ်။လေရန်တိုက်လေအတန်ပူကျဲလေးလေးဖြစ်နေလို့ကြောရဲစိတ်ပြီးချမ်းတက်လာတယ်။မောင်မဲကြီးထဲမှာရှေ့မှာကိုင်းတော်ကြီးနဲ့ခြုံတွေတွေရဲ့မဲမဲတရံကလာရောက်မှိန်ပြပြအောင်မှာရေးတည်တည်မြင်နေရပါတယ်။ဒီနာပတ်ဝန်းကျင်မှာအိမ်ဆိုးလို့တအိမ်မှမတွေ့ရဘူး။မတွေ့ဆိုဒီနာဝန်းကျင်မှာအိမ်မှမရှိရပဲ။ဟိုးရင်ကတော့တာလာရန်ဇရဟောင်းတစ်ခုရှိသေးတယ်။အခုတော့ပြိုကျပျက်စီးနေပြီ။အစောကမြင်ရတဲ့ကိုင်းတော်ကြီးကသူတို့ရွာရှိရာဘက်ဟုတ်မဟုတ်ပါမလားဆိုပြီးစိတ်ထဲမှာစွေးစွားဖြစ်နေတယ်။အရေးတဲ့ဘိုက်ကစားလာတယ်။ရေကပါငှက်လာတယ်။တောမောက်တလို့ဖြစ်နေလို့ရွာရှိရဲ့အရက်ကိုဥတီပြီးသွားနေပေမဲ့မရောက်နိုင်ပဲတဝဲလဲလဲဖြစ်နေတယ်။အိမ်ပြန်ရောက်ချင်းစောနဲ့ကြတိကုန်းလေးကဖြက်ပြီးပြန်မိတာမှားသွားပြီဆိုပြီးကိုဘတာစိတ်တို့နေမိတယ်။စိတ်ထဲကနေကုတ်ကူကူအားပြန်ပေးလိုက်ရတယ်။ဒီလောက်ကြီးလဲအကြောက်လို့မနေပါနဲ့အောင်။ဒေါ်ကြလေးပြလွင်သွားအောင်မယ်။တဖြည်းဖြည်းနဲ့အိမ်တော့ရောက်မှာပါ။တယောက်တည်းရေရွတ်ပြောဆိုရင်လည်းစပိန်ကိုခက်မှန်မှန်ဆက်နေလိုက်တယ်။ထိုချိန်ညညနေတန်လိုလိုထပ်ပြီးကြားလိုက်ပြန်ပါတယ်။ဒီတန်ကြားပြီးမမြင်မဆန်းတဲ့ရှေ့ကိုကြောက်ကြောက်လန့်လန့်ဆက်နင်းလိုက်တာ။တစုံတစ်ခုဝင်တိုင်းမိပြီးစပိန်ရောလူပါဝုန်းကနေလဲပြူကြသွားတယ်။အမလီဘာအမလီဘာကြည့်ပါလဲ။အရှိကိုပြက်လဲကြရင်ရင်းနေပန်းတွေပါတုံသွားတယ်။ငါခလုတ်တိုက်မိတာတတုံးကြီးလားမသိ။ငါချက်တော့ကိုဘာကြည့်လားပြိနေရလဲမသိဘူး။ဖျားလေးကြီးလားလူသေးကောင်ကြီးလားမသိဘူးပြိနေတယ်လို့ပဲအီအီကြီးအမလီမင်းညိုကြောက်လန့်တကြထအောင်မိတယ်။သူလဲဘာလို့လို့ဘာကံရမှမသိအောင်ကြောက်လန့်သွားပြီ။သူပြောတယ်လို့လူသေးကောင်ကြီးများဖြစ်နေရင်ဆိုတဲ့အတွေးနဲ့ခေါင်းတွေလည်းထုပူသွားတယ်။အမောင်တဲမှာမြင်လဲမမြင်ရလို့ကိုယ်စိတ်ကိုပြန်ထိန်ချုံလိုက်ပြီးအဲ့ဒီအရာကိုခြေထောက်နဲ့တွန်းကန်ထုတ်လိုက်မိတယ်။သူတေချာကြည့်လိုက်တော့ဖျားလိုက်ကြီးတဲ့ကလူသေးအလောင်းတစ်ခုဘွားကနေတွေ့လိုက်ရတယ်။အမလီလူသေးကောင်ကြီးမင်းညိုလည်းကြောက်လန့်တကြားအော်ဟစ်မိတယ်။လဲကြနေတဲ့စပင်းကိုဆွဲထောင်ပြီးတက်နေတော့ချိန်ချိုးပြတ်သွားလို့နင်းမရတော့ဘူး။သူလည်းစပင်းလက်ကင်ကိုအတင်းဆုပ်ကင်ပြီးအပြေးထွက်လာလိုက်တယ်။သူလက်ရှိကိုဇွတ်တိုးပြီးထွက်လာပြီမဲ့ရွာစီကမီးအောင်လည်းမတွေ့ရသေးဘူး။တောင်ရတဲ့ရင်ဆိုလို့လည်းတအိမ်မှမတွေ့ရဘူး။ဒီချတိကောင်ကအစင်းမှာရွာရဲကဥစိန်တောင်ရင်တောင်ရတဲ့ရှိပါတယ်။အခုဘယ်ရောက်သွားပါလိမ့်ဆိုပြီးစဉ်းစားကြည့်လိုက်တယ်။ငါတို့ဒုက္ခလှလှကြီးရောက်နေပြီထင်ပါတယ်ဆိုပြီးဇောချွေတွေကရေချိုးထားတယ်လို့ရွှဲနေနေပြီ။တခုခုတော့ထူးဆန်းနေပြီဆိုတာကိုရိပ်စားမိတယ်။ဒါပေမဲ့သူတို့ရွာမဟုတ်ပေမဲ့တခြားရွာတစ်ရွာကတအိမ်မဟုတ်တဲ့အိမ်တွေ့နိုင်မလားဆိုပြီးဆက်လျှောက်လိုက်တယ်။ကိုကိုကိုအာယူရင်တတိကုန်းနဲ့ကလောက်အောင်အမြန်သွားလိုက်တယ်။ရှေ့ကိုမျှော်ကြည့်တော့အိမ်လို့ထင်ရတဲ့ပုံတံတစ်ခုကိုမြင်တွေ့လိုက်ရတယ်။ထိုရင်တွင်းထဲကမိကွက်ထွန်းညိထားတဲ့မိအောင်မှိန်မှိန်ပြပြလေးကိုလည်းမြင်တွေ့လိုက်ရပါတယ်။မင်းညိုအားတက်သွားပြီးလူတွေနေတဲ့အိမ်ကိုတွေ့ရပြီဆိုတဲ့စိတ်နဲ့အိမ်ရှိရာကိုခက်တက်တက်ရှောက်လိုက်တယ်။အနားရောက်တော့ပင်တွင်အုပ်ဆိုင်နေတဲ့ခြံဝန်းကျဲကြီးထဲမှာရေနံရောင်ဝနေတဲ့နှစ်ဆောင်မြန်အိမ်ကြီးကိုမြင်လိုက်ရပါတယ်။သူလည်းခြံဝန်းတကားပေါင်တာတိုးကပ်သွားပြီးစပင်းကိုထောက်ထောက်ပြီးရက်လိုက်တယ်။အိမ်ထဲမျောကြည့်တော့လူရိပ်လူချင်းမမြင်ရဘူး။လက်ကနိုင်ကိုကြည့်တော့12:15မိနစ်ဖြစ်နေပြီ။ခြံကန်းကပွင့်လျက်သားဖြစ်နေလို့ခြံဝန်းထဲဖြည်းဖြည်းချင်းဝင်သွားလိုက်တယ်။အိမ်ပေါင်းဝနာရောက်တော့အပေါ်ထက်ဗရင်ပေါင်းမှန်တကားကနေ
လူရဲတခုလန့်တွေ့လိုက်ရလို့မင်းညိုအားတက်သွားပြီးအတန်ပေးကြည့်တယ်။ဖြိုးအင်ရှင်တို့အင်ရှင်တို့အိမ်ထဲမှာဘာလို့ရှိတယ်လဲခမ ्या ကျွန်တော်တို့ကဒီရွာကိုကိစ္စရှိလို့လာခဲ့တာပါခမ ्या အပေါ်တက်ကိုမောကြည့်ရင်အော်ခေါ်ကြည့်လိုက်တယ်။သူလည်းဘယ်ရွာရောက်နေမှမသိလို့အမှန်တိုင်းမပြောရဲပဲလိန်ညာပြီးပြောလိုက်ရတယ်။အထက်ကဘာတမ်းမှတုတ်ပြန်တမ်းမကြလို့ထပ်ပြီးခေါ်ကြည့်လိုက်တယ်။ဖြိုးအင်ရှင်တို့အင်ရှင်တို့အိမ်ထဲမှာဘာလို့ရှိတယ်လဲခမ ्या ကျွန်တော်အကူညီတောင်းချင်လို့ပါခမ ्या အပြင်ကဘာလို့လဲဟိအိမ်နဲ့ကလမ်းမေးလိုက်တန်ကြာရပါတယ်။ငါ့ချန်နဲ့မှာဘသူတွေတော့ငါအောက်စင်းငယ်မယ်ခဏဆောင်။ခက်အော်အော်အတန်ကြီးတစ်ခုထက်ကြလိုက်ရပြီ။ခြေတန်တတောက်တောက်ရှောက်တန်မှာအကျဲကြီးကြာနေရတယ်။တကားချက်ချမထားဘူးတွန်းဖွင့်လိုက်ကောင်းလေ။အထက်ကနေထပ်ပြောတန်ကြာလို့မင်းညိုလည်းတကားကိုအသားလေးတွန်းဖွင့်လိုက်ပါတယ်။တကားကြီးကတအီးအီးအော်မြေပြီးပွင့်သွားတယ်။သူလည်းအင်ကြီးနဲ့လှမ်းကြည့်တော့အပေါ်တက်ကလေကားအတိုင်းစီမီကွက်လေးကင်ပြီးတော့ဆင်းလာနေတဲ့အဖွားကိုတယောက်တွေ့လိုက်ရတယ်။အဖွားကစောင်းလုံးလိုပိတ်စားတစ်ခုခေါင်းမိချုံထားတယ်။သူဆင်းလာတဲ့လေကားကအင်းရဲ့အလေတက်တဲမှာလေကားလုထားတာပါ။အောက်ရောက်တဲ့အခါမင်းညိုရှိရအနာကိုကုန်းကုန်းကွက်ကွက်နဲ့ရှောက်လာပြီးစီမီကွက်ကိုမြှောက်ပင်ရင်မင်းညိုကိုကြည့်လိုက်တယ်။အဖွားကိုကြည့်စီမီကွက်ကိုင်အမြောက်မှာပရင်နရီတွေတွဲကြနေတယ်လို့မျက်လုံးကအနီရောင်နဲ့အနက်ရောင်တောက်နေပြီးညမှောင်ကိုမြင်နေရတဲ့ဇီးကွက်မျက်လုံးလိုဖြစ်နေတယ်။အဖွားရဲ့မျက်လုံးအရောင်ကစူးရှာတောက်ပါနေလို့အကြည့်တံမခံနိုင်တာကြောင့်မျက်နှာကိုတစ်ချက်လွှဲလိုက်မိတယ်။အဖွားအိုရဲ့သွားရောင်ကညိုညံ့ညံ့အယောင်ပေါက်နေတယ်။ပစောင်ဘေးတစ်ပတ်တစ်ချက်မှာအဆွဲလို့လို့ထွက်နေတဲ့သွားလေးချောင်းကိုပါမြင်တွေ့လိုက်ရတယ်။လက်တစ်ပြတ်တွေ့မြင်လိုက်ရတဲ့မြင်ကွင်းကြောင့်မြင်မြင်ချင်းမှပဲထိတ်လန့်တုန်လှုပ်သွားတယ်။အဖွားအိုစီကစကားသံထွက်လာတယ်။မင်းကဘသူ့စီကိုလာတာတုန်းကဟုတ်ဟုတ်ကဲ့ကျွန်တော်ကလက်ပံတော်ရွာသွားတာပါ။ပေါင်သွားလို့လမ်းပြပြီးတော့အခုလောမမြင်မဆန်းနဲ့အဖွားရင်ကိုတွေ့လို့ဝင်လာတာဖြစ်ပါရဲ့ခမ ्या ။မင်းညိုစိတ်ထဲကဒီဘွားကြီးလူမဟုတ်ရဲ့လားစုံမကြီးများလားဆိုပြီးတွေးနေမိတယ်တချက်တချက်ဘွားကြီးအာကရင်းနဲ့ကလည်းညှိစွတ်စွတ်ပုတ်အဲ့ရဲ့အနှံ့ကိုလည်းရနေတယ်မင်းမျက်စိလဲနေရဆိုရင်ငါမျိုးလိုက်ဖို့ခိုင်းပေးရမှာပေါ့ကဲငါနောက်ကနေလိုက်ခဲ့ငါတို့ရွာကပွဲစည်းတန်းထဲမှာမင်းကိုမုန်းလိုက်ကြွေးမယ်မင်းပိုက်စားနေရမဟုတ်လားအဖွားကြီးကအင်းရှိတကားပေါက်ကနေအပြင်ကိုထွက်လိုက်လို့သူလည်းနောက်ကနေခက်ခွက်ခွာလိုက်သွားရတယ်ချန်ပြန်ဘက်မှာမှောင်မဲနေတဲ့ပြင်အပင်ကြီးတွေအုပ်ဆိုင်နေလို့ဘာမှမမြင်ရဘူးအဖွားကြီးချမ်းပြန်ဘက်ရောက်ရောက်ချင်းမှာပဲချက်ချင်းဆိုသလိုရွာလေလန်းတစ်ခုကိုဘွားကနေမြင်တွေ့လိုက်ရပါတယ်။အိမ်တွေစီကစီမီခွက်ရောက်တထိန်ထိန်ကမိသားလမ်းပေါ်ဖြာထွက်နေတယ်။ရွာလေလန်းမှာကြီးဘေးတစ်ဖက်တစ်ချက်တယောက်နဲ့တယောက်ဝါးတပြန်အကွာလောက်တိုင်းမှာမုံမျိုးစုံတဲခင်းရောင်းချနေတာကိုအံ့ဩဖော်ရမြင်လိုက်ရတယ်။စီမီခွက်ကလေးတွေကိုရှေ့မှာထွန်းထားပြီးသကောပန်းလိုအရာမျိုးလေးတဲငပြောရွက်ကိုအောက်ကခင်းထားပြီးဘိမုတ်တို့မုတ်စီကြောတို့ကောက်ညင်းထုံမုတ်ဖက်ထုံစတဲ့မုတ်ပဲတရေစာများစွာကိုစီစီကားကားထိုင်ပြီးရောင်းချနေတဲ့ရွာသူအများပြားကိုမြင်တွေ့နေရပါတယ်။ဈေးတယ်ရဲ့အဖွားကြီးကိုလှမ်းပြီးနှုတ်ဆက်နေကြတယ်။အဖွားပွဲကင်းနဲ့မလာကြပြီနော်အဖွားနေကောင်းရင်လား။ဟိုကောင်လေးရေမုံလေးဝယ်စားပါအောင်။မုံရောင်းချနေကြသူတွေကမင်းညိုကိုအဖွားကြီးရဲ့အတိမိတ်ဆိုလိုမှတ်ထင်ပြီးသူတို့ရောင်းချနေကြတဲ့မုတ်တွေဝယ်ယူရနှိုးဆော်နေကြတယ်။တချို့ကလည်းအခမဲ့ကျွေးမွေးတယ်။အဖွားကြီးကယူစားခိုင်းပေမဲ့မင်းညိုကမစားရဲလို့မစားဘူးတလက်လုံးကလည်းစီကားလွန်ပြီးဗလာကားပြမဲ့ဇက်ပွဲတစ်ခုရဲ့ပွဲခင်းကိုကွင်းမြင့်ထဲမှာလှမ်းမြင်နေရတယ်ခဏကြာတော့အဖွားကြီးကခေပြန်ကြဆိုမင်းလည်းအိမ်ပြန်ချင်နေပြီမဟုတ်လားဆိုပြီးပြောရတယ်အဖွားကြီးအိမ်ကိုပြန်ခေလိုက်ကြပါတော့တယ်အိမ်ရောက်တော့အဖွားကြီးကအောက်ထက်ကနေသူ့မိကိုလှမ်းခေါ်လိုက်တယ်နန်းစောမုံရေအောက်ထက်ကိုခဏစိတ်ငယ်ပါအောင်ဟုတ်ကဲ့ပါဘွားလာပါပြီရှင်အပေါ်ထက်ကနေတာယာကြီးလည်းနဲ့အတန်ထွက်ပေါ်လာပြီလေကားကနေဆင်းလာတဲ့မိန်းကလေးတယောက်တွေ့နေရပါတယ်။မိန်းကလေးကအသက်20ဝန်းကျင်လောက်ပဲရှိတယ်။မင်းညိုစိတ်ထဲကတတော်လှတဲ့မိန်းကလေးပါလား။ငါတွေ့ဘူးသမျှမိန်းကလေးတွေထဲမှာသူ့လောက်ချောတဲ့လှတဲ့သူမတွေ့ဘူး။ကောင်မလေးရဲ့စပင်ကနတ်မောင်ဆိုလွင်နေပြီးဖြန့်ချထားတာဒူးဆက်ကြော်လောက်ရှိတယ်။မိခွက်လင်းရောင်မင်းပြပြအောင်မှာဖြူဝင်းဆိုပြတဲ့အသားရည်ကအယောက်နေတောက်ပတလိုမျိုးဖြာထွက်နေတယ်။မင်းညိုကိုလှမ်းကြည့်နေအချိန်ကတကူလုံးအရေးပြောသားမတက်ဖြစ်သွားရတယ်။နန်းစောမွန်ဆိုတဲ့မိန်းကလေးရဲ့အကြည့်ညှို့တက်ကမင်းညိုကိုတင်းကျပ်အောင်ရက်ဖက်နှောင့်ဖွဲလိုက်တယ်လို့ခန်းစားမိတယ်။အပွားကြီးနာမိန်းကလေးရောက်လာပြီးနောက်နီးလေးရေခေါရီကကောင်လေးကိုသူတို့ရွာသွားတဲ့လမ်းကိုလိုက်ပြပေးလိုက်ပါ။ဟုတ်ကဲ့ဖွားစိန်မိန်းကလေးကမင်းညိုကိုတစ်ချက်လှမ်းကြည့်ပြီးတော့ကျွန်မနောက်ကလိုက်ခဲ့ပါ။နန်းစောမွန်ကအိမ်ပေါဝဘက်ကိုရှောက်သွားလို့မင်းညိုလည်းနောက်ကနေလိုက်သွားတယ်။အမောင်နဲ့တိုးဝင်သွားတဲ့ကောင်မလေးနေရဝင်းကျင်မှာဘောငွေရောင်အလင်းမျိုးဖြားထွက်နေတာကိုမင်းညိုမြင်ရပြီးတော့တန်တော်ဖြစ်မိတယ်။စိတ်ထဲမှာလေအဖွားကြီးနဲ့နန်းစောမုံကိုတာမန်လူတွေမှောက်လောက်ဘူးဆိုပြီးဖြစ်နေတယ်။အခုတည်းသူ့ကိုဘာအနေနဲ့မှမပေးပဲ၊ကိုကြီးပေးနေလို့ကြောက်စိတ်တွေခင်းစင်လွင့်ပြောင်းသွားတယ်။သ
တို့လျှောက်လိုက်ခဏကြာတော့မင်းကလေးကလမ်းမြောင်လေးတစ်ခုကိုလက်ညှိုးညွှန်ပြရင်ဒီလမ်းတိုင်းတက်တက်လျှောက်သွားလိုက်အကိုကုန်းတရားညံလောက်ဆိုရင်အကိုနေတဲ့ရွာရောက်ပြီမင်းညိုလည်းညွှန်ပြတဲ့လမ်းမြောင်ကိုကြည့်တော့ဖြောက်ဖြူးနေတဲ့လမ်းကိုတိုင်းသားမြင်နေရတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်။ရပါတယ်ရှင့်။နောက်များလဲကျမတို့စီကိုလာရောက်လဲပတ်နိုင်ပါတယ်။မင်းကလေးကလူလူလာလာဖိတ်ခေါ်လို့မင်းညိုဝမ်းသာသွားတယ်။သူနှလုံးသားကိုနန်းစောမွန်ကတိမ့်ပိုက်သွားပြီဆိုတာသဘောပေါက်သွားပြီ။အချက်ဆိုတဲ့အရာကိုနန်းစောမွန်စီမှာရှာတွေ့ခဲ့ပြီ။ကောင်းပါပြီ။မကြာခဏအလေလိုက်စိတ်ပြတ်သွားမှတော့စိုးရတယ်။"အိုးမပြတ်ပါဘူးရှင်လာလေပါ။"အကိုလာတဲ့ကကြက်တီးကုန်းထိတ်ကဇရဲပြန်နာရှောင်းရင်ကျမကိုအတန်ပြုတ်လိုက်ပါ။ကျမအိမ်ကနေထွက်လာပြီးခေါ်ပါမယ်။မင်းညိုလည်းနန်းစောမွန်ကပရလောကသားတယောက်ဆိုတာအုံနောက်ကသိနာလေပေမယ်။နှလုံးသားလိုချောင်အရာရာကိုဖုံးလွှမ်းသွားတယ်။ကဲညီမကြီးအခုပြန်တော့မယ်။မနေ့ပြန်အလောက်ကပြန်ကြိုင်ဝင်ခဲ့မယ်နော်။မင်းညိုနှုတ်ဆက်လိုက်ပြီးနန်းစောမွန်လမ်းညွန်ပေးတဲ့လမ်းတိုင်းရှောက်လိုက်ကကုန်းတရားညက်မကြခင်ရွာထိတ်ကိုရောက်လာတယ်။အိမ်ပြန်ရောက်တော့မိခင်ဖြစ်သူကမအိပ်သေးပဲစောင့်နေတယ်။သူလည်းလမ်းမှာစပင်းပြက်လို့နောက်ကျသွားတဲ့အကြောင်းပဲပြောပြလိုက်တယ်။မိခင်ဖြစ်သူအစင်သက်ပြင်ပေးထားတဲ့ထမင်းနဲ့ဟင်ကိုစားတော့ပြီးကနာကြအိယာဝင်လိုက်တယ်။နန်းစောမွန်စီဆက်ရောက်သွားပြီးတွေးနေမိလို့တော်ယုံနဲ့အိတ်မပြောဘူး။ဟိုဒီလူလိမ့်နေတော်တော်ကြာမှမိခင်နဲ့အိတ်ပြောသွားရတယ်။နောက်တနေ့ညနေမင်းညိုလောက်ကနေပြန်နန်းစောမွန်ကညနေပိုင်းမှောင်ရီတန်းချိန်မှာချက်တီကုန်းတော့ထိတ်ဇရက်ပြက်နာကစောင့်နေတယ်။ဒီလိုနဲ့သူတို့နှစ်ယောက်ခင်မင်သွားတယ်။တဖြည်းဖြည်းခင်မင်ရာကယင်းဤကျွမ်းဝင်ရာကနေချစ်သူတွေဖြစ်သွားကြတယ်။တရင်ကြီးတဲ့ချက်တီကုန်းမှာနေတိုင်းမပြတ်မကွက်လာစောင့်နေတဲ့နန်းစောမွန်နဲ့မင်းညိုတို့ချစ်သူနှစ်ယောက်အတွက်ဒီနေရာကလောကနိဗ္ဗာန်ပေါ်တစ်ခုလို့ပြောရမယ်။သူတို့နှစ်ယောက်ရဲ့အကြောင်းကိုမိခင်ကြီးကိုရောအခင်ဆုံးတငယ်ချင်းတွေကိုရောတစုံတစ်ယောက်ကိုမှအရေးမွက်လေးတော့မပြောထားဘူး။ဒါကိုအရေးတကြီးကြီးနဲ့ရှိနေတဲ့အမေဖြစ်သူဒေါနှင်းကြီးကတော့တားပြတ်သူရဲ့ထူးခြားတဲ့အပြုအမူရိပ်မိခဲ့တယ်။ပွဲရုံမှာအလုံးစားဝင်ကလေးကအချိန်မှန်ပြန်ရောက်နေကြတားကညနေတကောက်မှအိမ်ကိုပြန်ရောက်လာတတ်တယ်။ဒေါနှင်းကြီးမိကြည့်တော့အလုံးအရေးကြီးလို့နောက်ကျတာပါအမေရဲ့။တားအတွက်စိတ်မပူပါနဲ့။ပြောပြီးတော့မိခင်နှစ်သိတဲ့ဒေါ်နေကြီးကတားရဲ့မျက်နှာအမူအရာကိုအကဲခတ်ကြည့်ပြီးတကူးကူဖုံးကွယ်ထားတယ်ဆိုတာရှိမိပြီမဲ့ဗာမန်းတော့တေချာမသိဘူးမင်းညိုကလည်းငယ်စဉ်ကတည်းကအခုချိန်ထိဘသူ့ကိုမှလိမ့်လဲပြောဆိုဘူးတာမရှိခဲ့ဘူးဆိုတော့မိခင်ကြီးကတားရဲ့စကားကိုယုံယုံကြည်ကြည်လက်ခံလိုက်တယ်ဒီလိုနဲ့မင်းညိုဟာအချစ်ရရင်ကျော်မှနေဝင်နေပြီးချစ်သူနဲ့တူပေါင်းဖက်ခြင်းစိတ်တွေထိမနိုင်သိမရပေါ်လာတယ်အလုတ်တဲလုံးနေပြီမဲ့နန်းစောမောင်ပဲစိတ်ရောက်နေပြီးကျန်တဲ့အကြောင်းအရာအလုံးကိုမေ့လျော့နေတယ်။တရက်ညနေပိုင်းအလောက်ကပြန်လာ၊ချက်ဒီကုံတော်ရဲကတွေ့နေကြနေရာလေးမှာသူတို့နှစ်ယောက်တွေ့ကြတယ်။နန်းစောမွန်ကပြောလာတယ်။အကိုကျမတို့အိမ်ကိုဒီညလိုက်ခင်မလား။မင်းညိုကနန်းစောမွန်ရဲ့မျက်နှာကိုတစိမ့်စိမ့်ကြည့်ရင်လိုက်ချင်တာပေါ့ညီမရဲ့။ဒါပေမဲ့ညီမရဲ့အဖွားကအကိုတို့နှစ်ယောက်ကိုသဘောတူပါမလား။အကိုတို့ကိုခွဲပြစ်မှာကိုအရန်စိုးရိမ်နေညီမရဲ့။ဒီတော့တော့မစိုးရိမ်ပါနဲ့အကိုအဖေကအကိုနဲ့ညီမတို့အကြောင်းဖွင့်ပြောပြပါပြီ။အကိုတို့တွေ့ကျင်လို့ခေါ်ခဲ့ပါလို့ပြောတယ်။ဝမ်းသာလိုက်တာညီမရဲ့။ဒီလိုဆိုရင်ညီမတို့အိမ်ကိုအကိုလိုက်မယ်။ဘယ်တော့လိုက်မှာလဲယင်။အခုပဲသွားကြမယ်လေ။ဒါဆိုရင်သွားကြမယ်လေ။ဥစားဆောင်မလေးနန်းစုံမုံကမင်းညိုရဲ့လက်ကိုဆွဲကန်လိုက်ပါတယ်။အဲဒီခဏမှာပဲမိုက်ကနေဖြတ်ပြီးမူးဝေသွားတယ်။တတိလစ်တလို့ဖြစ်သွားတယ်။ဒါပေမဲ့ချက်ချင်းဆိုသလိုပြန်ကောင်းလာတယ်။အဲဒီချိန်မှာတယောက်လက်တယောက်တွေ့ပြီးလမ်းခီးတစ်ခုသွားနေတယ်။မင်းညိုစိတ်တွေကလည်းထူးထူးခြားခြားလန်းဆန်းပေါ်ပါနေတယ်။စိတ်ထဲမှာညှဉ်းညူးစရာဘာတစ်ခုမှမရှိပဲပျော်နေကြတာကိုသတိပြုမိတယ်။အဲဒီနေ့ညနေကမိုးချုပ်တဲ့အချိန်မင်းညိုအိမ်ကိုပြန်ရောက်မလာဘူး။မင်းညိုဘလောက်ပဲနောက်ကျကြအိမ်ကိုပြန်လာတာကြီးပဲ။ဒါလေးတစ်ခုခုဖြစ်ပြီးဆိုပြီးဒေါ်နှင်းကြီးပြားခတ်နေရတယ်။ဒါကြောင့်ဆွေမျိုးသားချင်းတွေအကူအညီတောင်းပြီးမင်းညိုလာနေကြလမ်းတိုင်းလိုက်ကြည့်ကြတယ်။နန်းစောမွန်ကမင်းညိုခေါ်ပြီးသူတို့နေအိမ်တဲကမြောက်ခန်းနဲ့ခေါ်သွားတယ်။အိမ်ထဲမှာနန်းစောမွန်ရဲ့အဖွားဖြစ်သူမတွေ့ရအောင်မင်းညိုမိကြီးတော့သူ့အမျိုးရင်းအိမ်ကိုခဏသွားမယ်ဆိုပြီးမှားထားတဲ့အကြောင်းပြောပြတယ်သူတို့နှစ်ယောက်တယောက်လက်တယောက်တွဲပြီးလှပကျဲဝန်းတဲ့အခန်းတွေအဆောင်တွေကိုတခန်းမိတခန်းတစ်ဆောင်မိတစ်ဆောင်ဖြတ်ကျော်လာကြတယ်သူတို့ရဲ့ပတ်ဝန်းကျင်မှာရှိတ်ခဲနန်းတွင်းသူနန်းတွင်းသားတွေလိုဝတ်ဆင်ထားတဲ့ယောက်ျားမိန်းမတွေဟိုမတွေမှာလှုပ်ရှားသွားလာနေကြတာကိုတွေ့ရတယ်သူတို့ကလည်းမင်းညိုတို့ချစ်သူနှစ်ယောက်ကိုတွေ့တော့နှစ်လိုတဲ့အမှုရာနဲ့ပြုံးပြုံးရွှေရွှေနှုတ်ဆက်ကြတယ်တနေရာရောက်တော့နန်းစောမွန်ကအခန်းတစ်ခုရဲ့တကောက်ဖွင့်ပြီးပြတယ်။မင်းညိုကြည့်လိုက်တော့ရွှေရောင်တွေတဖိတ်ဖိတ်တောက်ပြီးဝင်းလက်နေတဲ့ရတနာပစ္စည်းတွေအခန်းပြည့်လို့မတက်ရှိနေပါဗျ။ဒီလိုတွေ့နေရပေမဲ့မင်းညိုရဲ့စိတ်ထဲမှာလူကျင်တဲ့လောဘစိတ်လုံးဝမရှိပဲအံ့ဩစိတ်တစ်ခုပဲဖြစ်ပေါ်နေတယ်။နန်းစောမွန်ဟာချစ်သူမင်းညိုကိုသူတို့နေထိုင်ရာတိုင်တန်းကိုလှည့်လည်ပြတာတယ်။စုံလျောင်ပြတာပြီးရနေလေကားတစ်ခုကနေပြန်တက်လိုက်ကြတယ်။အပေါ်ရောက်တော့အယောင်သွေးစုံပြီးလှပတဲ့ပန်းမျိုးစုံပူပွင့်နေတဲ့ပန်းဥယျာဉ်ကြီးတဲ့ကိုရောက်သွားတယ်
ဦးရင်ကြီးတစ်ခုလုံးပန်းရက်နဲ့ຫນွေမှွေးပြန်လွှမ်းခြုံထားတယ်။မင်းညိုအတွက်တော့မြင်းမြင်းသမီးအရှာအားလုံးအထူးစားနေကြီးဖြစ်နေတယ်။နန်းစောမုံကဦးရင်ချမ်းကြီးတစ်ခုစီကိုတွားပြန်တယ်။ဒီတစ်ခါရောက်သွားတဲ့နေရာကတက်တီးဦးရင်မှာအဲဒီထဲမှာရှာသေးလိုက်တီးလေးရှိတယ်။တက်တီးမျိုးတွေတစ်ပြိုင်တည်းတီးနေရတွေ့ရတယ်။နန်းစောမုံကအရှိကောင်းနဲ့တပင်ကြီးအောက်ကကိုပြတစ်ခုပေါ်ခေါ်သွားပြီးတ
တတိတွေရဲ့အယောင်စင်းကရွှေဝါးနဲ့ပန်းစီအောင်ဆက်ထားတဲ့အယောင်ဖြစ်တယ်။ဘာအသီးလဲညီမ။မင်းညိုကမေးကြည့်လိုက်တယ်။စားကြည့်လေကို။နန်းစောမုံကအဖြေမပေးသေးဘဲနဲ့တတိတလုံးကိုယူပေးပြီးစားကြည့်ခိုင်းပါတယ်။မင်းညိုကတတိကိုကိုက်စားလိုက်တယ်။အသီးရဲ့နှစ်ကနူးညံ့အောင်တတိထားမိတယ်။အရသာကထူးထူးကဲ့ကဲ့အရသာရှိတဲ့အချိုမျိုးပါ။ထူးခြားတဲ့အရသာကြောင့်မင်းညိုလည်းသုံးလုံးလောက်ကောင်စားပြတ်လိုက်တယ်။စားပြီးတဲ့ချိန်မှာသူ့တကူလုံးလန်းဆန်းပေါ့ပါသွားတယ်လို့ခန်းစားလိုက်ရပါတယ်။တဲ့ရတာရှိရပဲညီမရေဒါပါသေးလေမင်းညိုမေတော့နန်းစောမုံကမဖြစ်သေးဘဲနဲ့လက်ကိုဆွဲပြီးခေါ်သွားတယ်။ဥယျာဉ်ကြီးရဲ့တနည်းအောင်ရောက်တော့ရက်လိုက်ပြီးအပင်တပင်ကိုလက်ညှိုးထိုးပြတယ်။မင်းညိုစစောတုန်းကစားခဲ့ရတဲ့အသီးတွေတစ်ပင်မှာဖွေးနေအောင်သီးနေတယ်။ဒူးဆန်းနာကတသီးတွေကမြင်းနေကြတွေ့နေကြအသီးတွေလို့ရွှေဖျားကိုင်းဖျားတွေကသီးတာမျိုးမဟုတ်ပဲအင်ဂျန်ပန်းခတ်တွေပွင့်တယ်လို့မျိုးတပင်ရဲ့ပင်စီပေါ်ကတက်ကိုင်းတက်ခတ်လုံးတွေပေါ်ကနေအတွဲလိုက်အခိုင်လိုက်ပြုတ်ခဲ့ပြီးတိနေတာမျိုးပါပင်စီနဲ့တရွက်တွေကိုကြည့်လိုက်တော့မြင်ဘူးတွေ့ဘူးတဲ့အပင်မျိုးပဲဆိုပြီးတော့တွေးနေမိတယ်။ဒါပေမဲ့အစဖော်လို့မရဘူး။ပါဇက်ဖျားမှာမိနေတယ်လို့ဖြစ်နေတယ်။ဒီလိုအပင်မျိုးအကိုမြင်ဘူးတယ်။ဒါပေမဲ့အမတ်ဖော်လို့မရဘူး။ဘာပင်လဲဆိုတာအကိုသိချင်တယ်ညီမ။ဘန္တာရတရက်ပင်ပါ။အကိုကနကစားတာဘန္တာရတရက်တီပေါ့။ဘန္တာရတရက်တီကထူးခြားစမ်းကြယ်တဲ့အသီးတစ်မျိုးဖြစ်ပြီးရှားပါးပြီးတန်မိုးကြီးပါတယ်။ဗန္ဒာရတရက်တီအစိရပေမဲ့အပင်ပေါက်ဖို့မလွယ်ပါဘူးအပင်ပေါက်ခဲ့ရင်လည်းအပွင့်ပွင့်ဖို့မလွယ်ဘူးအပွင့်ပွင့်လည်းအတီးတီးဖို့မလွယ်ဘူးတပင်ရဲ့အပွေးကရိုးရိုးတရက်ပင်အတိုင်းဖြစ်ပြီးတရွက်တွေကလည်းတာမန်တရက်ပင်ရဲ့အရွက်တွေနဲ့ထူးပြီးမချားနာပါဘူးဗန္ဒာရတရက်ပင်ကထူးဆန်းတယ်ကိုင်းတချို့ကအတီးကြီးတွေကြီးနေချိန်မှာကိုင်းတချို့ကအတီးကင်းတွေတီးနေတယ်တပြိုင်တည်းမှာပဲကျန်တဲ့အကိုင်းတွေမှာအပွင့်တွေထွက်လာတယ်ရဲမဲ့တဲ့အတီးတွေစွတ်ချိန်ကြတော့အတီးကင်းတွေကကြီးလာပြီးတချိန်ထဲမှာပဲအပွင့်တွေကအသီးကင်းလေးတွေဖြစ်နေပြီ။ဒါကြောင့်အပင်ပေါ်မှာအသီးအပွင့်မပြတ်ဘူး။တစ်နှစ်ပတ်လုံးသီးနေပွင့်နေကြတယ်။နောက်ပြီးထူးခြားတာတစ်ခုရှိသေးတယ်။ရိုးရိုးတရက်ပင်ကစောင်းလောက်မှာအပွင့်ပွင့်အလွန်ဆုံး3-4လအတွင်းအသီးမဲ့စားနိုင်တယ်။ဗန္တာရတရက်သီးကြတော့အသီးကင်းလေးစားဖြစ်ပြီးတော့ရှင်းနှစ်တိတိကြမှရင်းမဲ့တဲ့အဆင့်ကိုရောက်တယ်။ခူးလို့ရတယ်။ရိုးရိုးတရက်ပင်တွေလိုပင်ပြားကိုင်းပြားကနေသီးအပွင့်တာမဟုတ်ဘူး။အင်ဂျင်ပန်းခိုင်တွေပွင့်တယ်လို့ပင်းနေသီးတွေတီးတယ်လို့တပင်ပင်စီကကိုင်းမတွေကနေအပွင့်ခိုင်အသီးခိုင်တွေထွက်တယ်တီးပွင့်နေလို့ဗန္နာရတရက်ပင်ပိုင်ဗန္နာရတရက်သီးရဲ့အရတာကမြားကြောက်တရက်သီးနဲ့ဆင်မင်းမဲ့ချိုတဲ့ရတာကထူးခဲ့ပါတယ်တရက်သီးကိုကိုက်စားတဲ့အခါမှာပန်းသီးလို့ကျွတ်မနေပဲကိမ့်မုံစားရတယ်လို့နူးညံ့ပါတယ်တရက်သီးတစ်လုံးမှာအစီတစီနဲ့ပါတာမဟုတ်ဘူးတရက်သီးရဲ့အလယ်မှာတဲ့သီးအစီလောက်ဖန်ကားသီးအစီလောက်ရှိတဲ့အစီ၃စီထိတ်ချင်းတိုက်ပြီးတော့ဖိုးကနောက်ဆိုင်တည်ရှိတယ်အော်ဗန္နာရတရက်သေးလားတရက်သေးတရက်သေးတရက်သေးဆိုတဲ့အတန်ကိုကြားလိုက်တာနဲ့မင်းညိုစိတ်ထဲမှာအလန့်တကြားဖြစ်သွားတယ်မိခင်ကြီးရဲ့မျက်နှာကိုရုတ်တရက်မြင်လိုက်မိတယ်အမေငေါ့အောင်မှားတဲ့တရက်သေးတွေအမေဖျားစွန်တော်ကပ်ဖို့မှားလိုက်တာမင်းညိုရဲ့အမေကအလုတ်ကအပြန်တရက်သေးဝယ်ခဲ့ဖို့မှားထားတာကိုသတိရသွားတယ်မင်းညိုရဲ့ရုတ်တရက်ပြောင်းလဲသွားတဲ့အမူအရာကိုကြည့်ပြီးနန်းစောမွန်စိုးရင်သွားတယ်မင်းညိုကိုသူတို့နေထိုင်ရာတိုင်တန်းထေခေါ်ဆောင်နိုင်ခဲ့တယ်လို့သူရဲ့ပညာနဲ့မင်းညိုရဲ့အတိတ်ဘဝတွေကိုမေ့လျော့အောင်မှတ်မှတ်မိအောင်အဟံတာပြုလုပ်နိုင်ခဲ့တယ်။ဒါပေမဲ့ဆွဲလန်းမှုကအံ့ဩဖို့ကောင်းတယ်။ဘာရီပြောင်းလဲသွားတာမပြောင်းမပြတ်လိုက်ပါနေနိုင်တဲ့အစွမ်းရှိတယ်။တရက်သီးဆိုတဲ့အမေကိုကြားလိုက်တာနဲ့မင်းညိုရဲ့စိတ်ကဘဝဟောင်းစီပြန်ရောက်သွားတယ်။အမေဖြစ်သူတရက်သီးမှာတော့ပြေးပြီးတတိယလိုက်ပြီးအတိလွတ်မြောက်သွားတဲ့တစ်ချိန်ချင်းမှာဝုန်းငနေကျေလောင်တဲ့အတန်ကြီးထွက်ပေါ်တယ်။ရက်စီးလက်တလို့အလင်းတန်းကြီးတစ်ခုထွက်ပေါ်လာတယ်။အကိုဆိုရဲချစ်သူနန်းစောမုံရဲ့အောင်ကိုတန်ကြီးကိုနောက်ဆုံးကြားလိုက်ရပြီးမင်းညိုတယောက်အမောင်တိုက်ကြီးတစ်ခုတည်းကိုမျောလွင့်လိုက်ပါသွားပါတယ်။အဲဒီနေ့ညနေကမိုးလင်းတဲ့အထိမင်းညိုတယောက်အိမ်ကိုပြန်ရောက်မလာပါဘူး။မင်းညိုဘလောက်နောက်ကျကြအိမ်ကိုပြန်လာတာကြီးပဲ။ဒါလေးတစ်ခုခုဖြစ်ပြီးဆိုပြီးဒေါ်နေကြီးပြာရခတ်နေရတယ်။ဒါကြောင့်ဆွေမျိုးသားချင်းတွေကိုအကူအညီတောင်းပြီးမင်းညိုလာနေကြလမ်းအတိုင်းလိုက်ကြည့်ကြတယ်။အဲဒီမှာမင်းညိုရဲ့တက်မဲ့ရုပ်ခဏကိုစတီကုံတော်ဆက်တနေရာမှာတွေ့ကြရတယ်။အလောင်းရဲ့ဘေးမှာမင်းညိုလွယ်အိတ်နဲ့တဲသီးမဲတွေထည့်ထားတဲ့အိတ်အလုံးကိုတွေ့ရတယ်။
တဲ့ဒီမေရီကတော့နှိမ့်ရမှလိုက်တာပါပေါ်ဦးပေါ်ပြားမို့တတိဆုံးကချင်းလုံးတို့မြို့ပေါ်ကနေဝဲလာဖို့မှလိုက်တာပါဒါလေးမှအတွက်ဒေါ်နှိမ့်ကြီးကြီးကွဲပြီးအလောင်းပေးမှရှာကြည့်တဲ့ငယ်ငိုကျွေးနေပြီးခွေခွေလေးလဲကြတတိလေးမြင်မျောသွားတယ်ရွာရဲကရှေးမီနောက်မီဒေါ်ညိုများဆိုတဲ့အဘွားကချက်တီကုန်းထဲမှာနေတယ်အဥ္စာဆောင်မလေးကမင်းညိုရဲ့ဝိညာဉ်ကိုနှုတ်ပြီးခေါ်သွားတာဖြစ်မယ်ဆိုပြီးထင်ကြီးပြီးကြတော့ရွာသူရွာသားတွေကလည်းတယောက်တစ်ပါးဝိုင်းပြီးပြောနေကြတယ်မိခင်အိုကြီးနဲ့တားလိမ်မာလေးတို့ရဲ့အဖြစ်ပြက်ကတရွာလုံးရဲ့နှလုံးသားကိုတိမ်ကြုံယူငင်ဆွဲဆုပ်ဖြစ်ညစ်လိုက်ရတယ်လို့ပါပဲနှလုံးကြေကွဲစိုးနစ်ကြရတယ်ဝမ်းနဲ့ပူဆွေးကြရတယ်မျက်ရည်မစင်နိုင်ဖြစ်ကြရတယ်မင်းညိုရဲ့အလားကိုပြန်တဲယူလာတယ်ရေမိုးချိုးအမွှေးနဲ့သာလင်းကျဲတန့်စင်ပြီးနေအိမ်မှာပြင်ဆင်ထားတယ်နောက်နေ့ညနေကျရင်တော့ရွာပြင်မှာလေးတိုင်စင်ထုတ်ထားရမှာဖြစ်ပြီးခုနှစ်ရက်ပြည့်မှာတုတ်တန်ကိုပို့ပြီးမိတချို့ရမှာဖြစ်ပါတယ်ဒီမေကြီးလဲသူ့သားတကြိုးတဲ့ချိန်ထိတောက်ခံနိုင်ပါမလားဒါအတွက်ပရိဒေဝမီတောက်လောင်နေတဲ့မိခင်ကျိုးကြည့်ပြီးအားလုံးကတနာကယူနာတက်နေကြတယ်မိခင်ကြီးမှလည်းမျက်ရည်လဲရွယ်ငိုပွဲစင်ရင်ဒါအလောင်းလေးကမခွာနိုင်ဖြစ်တယ်ဒါမျက်နာကိုစိစိကြည့်လိုက်စကားတွေပြောလိုက်ဒါကိုဖက်ရှင်ဘက်ပေါ်မျက်နာအပ်ပြီးငိုလိုက်နဲ့အယူမကြီးနဲ့မချာဖြစ်နေပါတယ်ဒေါ်နေကြီးရဲ့မျက်ရည်ပူတွေဟာဝိညာဉ်ကင်းမြင့်နေတဲ့မင်းညိုရဲ့ရှင်ဘက်ပေါ်မှာဆိုးရွှဲနေပါတယ်အဲ့ဒီချိန်မင်းညိုတရားချက်တီကုန်းဆက်ကလက်ပံမင်းကြီးတပင်ရဲ့ချင်းမှာခွေရက်သားလေးကြမင်းမျိုးနေရာမှာတပြေးပြေးနဲ့လူးလုံလှုပ်ရှားလာတယ်။သူ့မျက်လုံးအစုံနှုတ်ကထက်ကောင်းငင်နဲ့အနီးပတ်ဝန်းကျင်ရှိတောရိပ်တောင်တန်းတွေကိုလှည့်ပတ်ကြည့်ရှုလိုက်တယ်။ထို့နောက်သူ့ကိုယ်သူပြန်ကြည့်လိုက်တယ်။သူ့မိခင်နဲ့တကွာဆွေမျိုးတွေရောရွာထဲကလူတွေကိုပါလုံလုံလည်လျာသတိမေးလျော့လျက်ရှိနေတယ်။သူ့အုံနောက်တဲ့လေးလံထိုင်းပိုင်းတွေ့ဝေလျက်ရှိပြီးသူ့ဘယ်နေရာဘယ်ဌာနကိုရောက်နေတာလဲဆိုတာလုံးဝမမှတ်မိတော့ပါဘူး။မင်းညိုတတိမရခင်မင်းညိုကိုဖန့်ငုံနေတဲ့ဒေါ်နှင်းရီခန်းစားလိုက်ရတဲ့အသည့်အာရုံတစ်ခုကြောင့်ထိတ်ခနဲလန့်သွားတယ်။သူ့သားလေးပြန်ရှင်လာတာလားဆိုတော့ဝမ်းသာစိတ်ထိတ်ခနဲလန့်သွားတာပါ။ဒါကိုဖန့်ငုံနေတော့ငါဒါခနာကိုမှလှုပ်ရှားမှုတစ်ခုခန်းစားသိနေသိလိုက်တယ်။ဒါလေးဒါလေးဝိုင်းကြည့်နေကြတဲ့သူတွေကမိခင်ကြီးရဲ့တော့ကမိကိုစိတ်မကောင်းတဲ့အကြည့်တွေနဲ့ကြည့်နေကြတယ်။မင်းညိုစီကတိုးလျလွန်းမိမဲ့ထင်ရှားပီသားတဲ့ညီညွတ်တန်တစ်ခုထွက်လာတယ်။မင်းညိုရဲ့မိခင်ကြီးကထခုံလိုက်တယ်။ပြီးတော့ဇေလောင်နဲ့အတန်းကြီးနဲ့ဝမ်တာအားရအော်ပြောလိုက်တယ်။တားလေးမသိဘူး၊တားလေးမသိဘူး။မိခင်ကြီးရဲ့အော်တန်းကြောင့်လူတွေစုပြုံရောက်ရှိလာပြီးဝိုင်းအောင်ကြည့်ကြတယ်။မင်းညိုရဲ့ညီညွတ်တန်ကထင်းထင်းရှားရှားထပ်မံထွက်ပေါ်လာပြန်ပါတယ်။အာလုံးတန်းတော်ဝမ်တာအားရဖြစ်သွားကြတယ်။ပူးကြည့်ထားတဲ့ချိန်မှကြိုးကမန်းကတန်ဖြစ်လိုက်ကြတယ်။အသုဘဆိုင်ရာပြင်ဆင်ထားတာတွေကိုချက်ချင်းဖြုတ်ချလိုက်ကြတယ်။အဝတ်စားအသစ်တွေပြောင်းလဲဝတ်ဆင်ပေးလိုက်တယ်။တရွာလုံးအော့အော်တောင်းနေဖြစ်သွားတယ်။ရွာရှိလူကုန်းဆိုသလိုမင်းညိုတို့အိမ်ကိုရောက်လာကြပါရဲ့မင်းညိုတယောက်စမ်းကျယ်စွာနဲ့တေကံမရောက်တက်မပြောက်ပဲတေရွာကနေပြန်လာနိုင်ခဲ့တယ်မင်းညိုတတိယလာပြီသူ့ဘေးနားကဝိုင်းအောင်ကြည့်နေတဲ့သူတွေကိုထူးဆန်းတပွေလိုက်ကြည့်နေတယ်ခဏကြာတော့ချက်ချင်းဆိုသလိုဝမ်းနဲ့ပက်လက်ဖြစ်သွားပြီးတော့ငိုရှိုက်နေတော့တယ်ဘာကြောင့်ဝမ်းနဲ့ရခြင်းအကြောင်းကိုသူမသိဘူးဖြစ်နေတယ်ဝမ်းနဲ့ပက်လက်ရှာကြည့်တဲ့ငယ်ငိုကြွေးနေတဲ့ကြားကဝမ်းသာစေပေါက်လာပြီးဟဟပပရီမော့လိုက်ပြန်ပါရဲ့ဒါပြင်သူပါဇက်ကလည်းစိတ်ထဲထင်မြင်လာသမျှစကလုံးတွေဟိုတစ်ပေါက်ဒီတစ်ပေါက်အဆက်ဆက်မရှိစကားတွေပြောနေတယ်။တကာတလေတချင်းတွေအော်ဟစ်သီးဆိုနေပြန်တယ်။မင်းညိုတရားဥပဒံစိတ်ကြဥပဒံဖြစ်သွားလေသလားမသိပါဘူး။တဏီကုံရက်သေးရွာတွေရှောက်သွားနေတတ်တယ်။တရွာပြန်မင်းညိုကဘာမှကြွေးလို့မရတဲ့ပြင်အစာလဲစားချင်မှစားတယ်။အိတ်ချင်မှလည်းအိတ်တယ်။အတိတ်ပဲမရှိတာတွေလောက်ချင်လုံနေတတ်တယ်။တယောက်တည်းစကားပြောရင်ပြောနေတတ်တယ်။ပုံမှန်စိတ်ပျောက်ဆုံးသွားပြီးအယူလိုဖြစ်သွားတယ်။တကာတလေသူ့နှုတ်ကနန်းစောင်းမုံဆိုတဲ့အမည်ကိုရွတ်နေတာကိုကြားရတယ်။ရံဖန်ရံကတော့လေဗန္ဒရတရတိဆိုတာကိုပြောနေတတ်ပါတယ်။မကြာခဏဆိုသလိုနေအိမ်ကနေပျောက်သွားတတ်တယ်။လိုက်ရှာတော့ကြတိကုန်းလေးကသူ့လဲကြနေတဲ့နေရာမှာငူငငိုင်ကြီးထိုင်နေအောင်တွေ့ရတယ်။မင်းညိုတယောက်အသိစိတ်ပြောင်းနေပါပြီ။ဒီလိုနဲ့တလားလောက်ကြတော့ဒေါ်နှင်းရွာဦးကဖုန်ကြီးကြောင့်မှဥပုပ်ဆောင်သွားရင်ဂမ်မီရဆရာကြီးမင်းမြဆန်ဆိုသူနဲ့တွားဆုံနေ။ဆရာကြီးကနေလှည့်ပြီးခုနှစ်ရက်သားသမီးတွေရဲ့ဆုံးမကဝေပယောဂါရီကိုကုသကဲတင်ပေးရင်ရွာဦးကျောင်းဆရာတော်ဥပညာဝန်သားကျောင်းမှာတဲခုနေတာပါဆရာတော်ကဒေါ်နေရဲ့သားချင်းတွေကိုမေးမြန်းရင်ဆရာကြီးမင်းမြတ်ဆန်နဲ့ကုသဖို့တိုက်တွန်းလို့နောက်တရက်မှာဆရာတော်ကျောင်းကိုထပ်ပြီးသွားလျှောက်လိုက်တယ်အခုတပည့်တော်ကျောင်းကိုလာရောက်ရခြင်းကဆရာတော်ပြောပြတဲ့ဆရာကြီးမင်းမြတ်ဆန်နဲ့တွေ့ဆုံရန်အတွက်လာရောက်ရခြင်းဖြစ်ပါတယ်ဖေယအိမ်ကောင်းပြီလေမနေ့ဆော့ဆော့ကဟိုဘက်ရွာကလာပင်းလို့စေးသွားကုနေတယ်။နေ့လည်လောက်တော့ပြန်ရောက်မယ်ပြောတယ်။မှန်လားပါရှင်ဖေယား။နေ့လည်ကျရင်တပည့်တော်ပြန်လာပါမယ်ဖေယား။
အဲနောက်ဒေါ်နေရင်အိမ်ပြန်လာခဲ့ပြီးနေ့လယ်ထမင်းစားပြီးချိန်ဘုန်းကြီးကျောင်းကိုသွားလိုက်တယ်။ဆရာကြီးမင်းမြတ်ဆန်ကဘုန်းကြီးကျောင်းရဲ့ဖရာခန့်ရှိတောင်းတောင်းမှရင်းနှီးကြံထိုင်တော့နေရကြောင့်ဆရာကြီးစီကိုသွားလိုက်တယ်။ပြီးတော့ဖြစ်ကြောင်းကုန်စင်ပြောပြလိုက်ပါတယ်။ဆရာကြီးရှင်ကျမသားလေးကိုကဲမှပြောမှာပါ။ဆရာတော်ကပါချက်တီခန့်နဲ့ကြွလာပြီးခေါင်းရင်ဘက်ထိုင်ကုန်မှာဝင်ထိုင်တယ်။ဆရာတော်ကလည်းစိတ်မချမ်းမြေ့ဖြစ်ပြီးစုတ်သက်လျက်ရှိနေတယ်။ဆရာကြီးမင်းမြတ်ဆန်ကလက်ထဲမှာစိတ်ပတိစိတ်ရင်မနောအာယုံခန်းစားနေရကနေခေါင်းတညိမ့်ညိမ့်နဲ့နားထောင်နေတယ်။ဆရာတော်ပြောပြလို့သိတဲ့လောက်တော့သိရပါပြီ။ဆရာကြီးကလည်းတအားတလောက်တော့ဇီဝိတဒါနအဖြစ်ကယ်ဆယ်သွားပါမယ်ကွယ်။ဆရာကြီးမင်းမြတ်ဆန်ကမင်းညူရဲ့ဝေဒနာကိုကုသပေးမယ်အကြောင်းပြောလိုက်ပါတယ်။ဒေါ်နေရင်အနေနဲ့ရွာဦးကျောင်းဆရာတော်ကိုယ်တိုင်ညွှန်းဆိုနေတဲ့ဆရာကြီးကိုတိုက်တိုက်ဆိုင်ဆိုင်မမျှော်လင့်မဲ့မျက်မှောက်မှာတွေ့မြင်နေရပြီဖြစ်လို့အခုချက်ချင်းမင်းအိမ်ကိုပင့်ဆောင်ပြီးတော့ကုသစေချင်မိတယ်။ဒါနဲ့ပဲဆရာကြီးကိုမေတ္တာရက်ခံကြည့်လိုက်တယ်။ဆရာကြီးရှင်ကျမသားလေးကိုလိုက်လံကြည့်ရှုကုသပေးစေချင်ပါတယ်။အခုဖြစ်တဲ့အနေအထားရကြတိကုန်းကဥစ္စာဆောင်မလေးနဲ့ညှီဆုံးထားတာရှိတော့အဲ့ဒီမိန်းကလေးကအမကြီးသားရဲ့လက်ပြာကိုတိုက်ကျိုးနဲ့ချီနှောင်ထားတာဖြစ်လိမ့်မယ်။ဒါပေမဲ့မစိုးရိမ်ပါနဲ့ဆရာကြီးကုသပေးပါမယ်။ဒါပေမဲ့ဆရာမကိစ္စတခုရှိနေသေးလို့မလိုက်နိုင်သေးပါဘူး။လူနာရှင်တက်တာအောင်တော့ဆရာကြီးအနေနဲ့တခုခုစီမံပေးလိုက်ပါမယ်။ဆရာကြီးမင်းမြတ်ဆန်ကသူ့လွေထဲကခြေကန်တစ်ခုကိုဆွဲယူလိုက်ပြီးရော့ဒီချီမန်းခွင်းကိုလဲဘက်မှာဆွဲချီထားလိုက်ပါပြီးတော့ဆရာကြီးကဒီကျောင်းထဲကတိမ်ထဲကနေမြစ်တာပို့ပြီးစီမံဆရာလေးတွေလှုပ်ပေးပါမယ်လူနာရှင်ကဘာနေတာလဲဟုတ်ကဲ့ဆရာကြီးနမိတ်ကမင်းညိုပါဂျက်တာရေးတာပါကောင်းပါပြီဒါဆိုရင်မနေ့ပြန်မနေ့9နိုင်တိတိအမကြီးအိမ်ကိုလာခဲ့ပါမယ်ကြော့စီရင်ထားရတွေကိုမနေ့ပြန်မနေ့ပိုင်းအိမ်မှာကြိုပြီးတော့ပူဇော်ထားပါအိမ်သားတယောက်ယောက်လမ်းပြဖို့အကျိုးလွတ်ပေးပါ။မနေ့ပိုင်း9နိုင်ခန့်ချိန်မှာဒေါ်နေရီတို့အိမ်မှာဆရာကြီးမင်းမြတ်ဆန်ကြွမှာမို့ဆရာကြီးပေးထားတဲ့အမွှေးတိုင်ဖျောင်းတိုင်ကိုဖျားချောင်းဆောင်ပေါ်ရှိတနေရာမှာထုံးညပူဇော်ထားတယ်။မင်းညိုရဲ့ယောဂါကုသမင်းဆိုလို့ရွာသူရွာသားတချို့နဲ့ရင်းနေသူတချို့လာရောက်ကြည့်ရှုနေကြတယ်။မင်းညိုကမနေ့ကပေးလိုက်တဲ့ချီမန်းကွင်းကိုဆွတ်ထားပြီးနောက်ပိုင်းဆရာကြီးရဲ့အမိန့်တိုင်ငင်းတက်လျက်ရှိနေတယ်။မနေ့ကမိသူတဦးတယောက်ကိုမှစကားပြောဆိုခြင်းမရှိပဲကျောင်းတောင်ကြီးနဲ့ဘေးဘီဝဲရလှဲ့ပတ်ကြည့်နေပါတယ်။လာရောက်ကြည့်ရှုကြတဲ့ဆွေမျိုးသားချင်းအိနီနာချင်းတတိုက်ကမျိုးမျိုးဝေဖန်ပြောဆိုလျက်ရှိနေတယ်။သူတို့အလုံးမင်းညိုရဲ့ပယောကအနောက်ရှက်ဆွဲချွတ်မအောင်စိတ်ဝင်စားနေကြတယ်။ဟော၊ဆရာကြီးကြွလာပြီဟဲ့။ရွာသားတယောက်အတန်းကြောင့်အိမ်ရှိလူများအလုံးလှလှရှာရှာဖြစ်သွားကြတယ်။အိမ်ဝစီအလုံးလှမ်းမြော်ကြည့်လိုက်ရာရောဂီရောင်ဝန်းဆက်ဝတ်ဆင်ထားတဲ့ဆရာကြီးမင်းမြတ်ဆန်ကလွယ်ရည်တလုံးကိုလွယ်လျက်နှကားကောင်းတောင်ဝေးတစ်ချောင်းနဲ့ရှိဆုံးကလာနေတယ်။ဒေါ်နေရင်အကိုကြီးဖြစ်သူဦးဆန်ရီကဆရာကြီးပေးမှလိုက်ပါကနေအိမ်စီကိုလမ်းညွန်ပြတာပေးနေတယ်။ဆရာကြီးအိမ်တွင်ရောက်ရှိခဲ့ကြပြီးနောက်အင်းဦးကမှအသင်ပြင်ဆင်ထားတဲ့နေရာထိုင်ခင်းမှာဆရာကြီးကအင်းတရေရစွာနဲ့ထိုင်လိုက်တယ်။ဆရာကြီးကမင်းညိုကိုတစ်ချက်ကြည့်လိုက်ပြီးဖယားကိုဝတ်ပြုခိုင်းလိုက်ပါတယ်။မင်းညိုကဆရာကြီးကိုမျက်တောင်နေကြီးနဲ့ပြန်ကြည့်လိုက်တယ်။ကဲဒီလောက်တော့ရှိလာတာ။ဆိုင်ရာကကြည့်မနေပဲငါအမိတ်နဲ့ချုပ်လိုက်မဟဲ့။မင်းမြတ်ဆန်ဖရားအာယုံပြုပြီးဆိုင်ရာအစောက်ပုတ်ကိုမြောင်းပင့်ဖိတ်လိုက်တယ်။ပွင့်တော်မူပြီးတော့ကောကုတံကောနာကုံကတ္တပကောရမမြတ်စွာဘုရားလေးစုနဲ့နောင်ပွင့်တော်မူမဲ့အရိမတိယမြတ်စွာဘုရားရှင်တို့နဲ့တကွခိုင်းတော်မှာအဖဆရာကြီးများ69ပါးသောဝိဇ္ဇာတို့အပေါင်းတို့နဲ့သာသနာဆောင်နမင်းကြီး၄ပါးနဂါကလွန်ကုံမန်ရက်ခါဆရှိသဖြင့်ဆိုင်ရာပုတ်ကိုမြောင်းပင့်ဖိတ်ပါရယ်ဗျာ။ကျွန်တော်အမိတ်အဖဆရာကြီးများအာနာဆရာကြီးကဆိုင်ရာပုတ်ကိုတွေကိုပင့်ဖိတ်ပြီးတော့နဂါတောင်ဝေကိုလက်ထဲတဆဆကိုင်ပြီးအမိတ်ပေးလိုက်တယ်။အဲတော့မှမင်းညိုလည်းဒီဒီရိုင်ဖြစ်နေရမှာတဆဆနဲ့တုံနေတယ်။ဆရာကြီးကိုလက်အုပ်ချေလျက်ချမ်းသာပေးပါဆရာကြီး။ကျမကကြက်တီကုန်းကဥစ္စာဆောင်ပါလေနန်းဆောင်ပါမှာ။ကောင်းပြီ။ဘာကြောင့်သူတပောက်အခုလိုလုပ်ရရလဲ။အခုလိုပြုတ်လို့ရခြင်းမှာအခုနှစ်နှစ်ကာကာချစ်မိနေပြီးမခွဲနိုင်မခွာရက်ဖြစ်လို့ပြုတ်လို့ရခြင်းပဲဖြစ်ပါတယ်ဆရာကြီး။ဟုတ်ပြီနန်းဆောင်ပါ။အခုပြောတဲ့ကိစ္စကိုကြုံသိထားနေပြီ။အတင်မှားယွင်းလျက်ရှိနေပြီ။အတင်းနဲ့ဘဝချင်းခြားနားလျက်ရှိနေပြီအတင်းနောက်ဆက်ခြင်းကအတင်းအမှားပင်ဖြစ်ပေတယ်ထို့အတွက်ယခုဝေဒနာခံစားနေရတဲ့ကြာတာရိတောက်အကောင်းပကတိဖြစ်အောင်ပြန်လည်ပြုလုပ်ပေးဖို့ကြုံနေနေမေတ္တာရက်ခံလိုက်ပါတယ်ဆရာကြီးကတည်ကြည်သောအတန်နဲ့မိတ်ချလိုက်ပါတယ်မင်းညိုတစ်ဖြစ်လဲနန်းစောမွန်ရဲ့လက်ပြပူကတ်နေတဲ့မင်းညိုတယောက်ရှာကြည့်တငင်ငူကျွေးနေပါတယ်အိမ်သားအလုံးလည်းအခုလိုဖြစ်ပျက်ကိုမြင်ရတဲ့အခါအံ့အားသင့်နေကြတယ်နန်းစောမွန်အတန်ကြောင့်ငိုဆိုင်နေပြီကျမအနေနဲ့အကိုပြန်မပေးနိုင်ဘူးဆရာကြီး။ကျမနှလုံးသားတွေကြွေးကြရပါလိမ့်မယ်။ဒီမှာနန်းစောမွန်အတင်ထက်မှန်ပြီးမှားရွံ့နေနေပြီ။
အတင်းနဲ့ဘဝချင်းတူတူဆိုရင်ကျွန်တော်မတားမြစ်ပေဘူးအခုအတင်းနဲ့ဘဝချင်းခြားနားနေပြီဖြစ်လို့လူဘဝလူသားချင်းစုံမတ်တာကတဘာဝကျလာပေတယ်ထို့အတွက်အတင်းကငါဆရာကြီးမိနဲ့ငါဆရာကြီးရဲ့မေတ္တာရက်ခံချက်ကိုတွေ့ပြီမဲဆိုရင်ကြည်နေမှာမဟုတ်ဘူးရကုချင်းကစားပြီးဆရာကြီးကိုအထိုင်လူနာကိုအနောက်ရှက်မပြုတ်တော့ပါဘူးလို့ကတိပေးပါမှန်ပါတယ်ဆရာကြီးဆရာကြီးကိုကျွန်မကြောက်ရွံ့ယူသေးပါတယ်ဆရာကြီးအမိန်နဲ့မေတ္တာရက်ခံနာခံမှမယ်ဆရာကြီးကောင်းပြီသင်လို့ရသွားပြီတော့နောက်နောက်အဲ့ဒါလိုမနောက်ရှက်ရင်ဆရာကြီးတတိပေးလိုက်မယ်မင်းညူလည်းဒီဒီရန်ဖြစ်သွားပြီတတိလစ်သွားတယ်လာရောက်ကြည့်ရှုနေသူများမှလည်းအောင်းအောင်းချွတ်ချွတ်ဖြစ်နေကြတယ်ဆရာကြီးကပရိသတ်တွေကိုတတိစိတ်စိတ်နေရင်တတိပေးပြီးနောက်ရေတစ်ခွက်ကိုခတ်စီလျက်မန်းမုတ်ပြီးနောက်မင်းညူကိုပတ်ပြန်လိုက်ပါတယ်ရေမန်းဟိုပါတိုက်လိုက်လို့လူကောင်းပကတိလို့ဖြစ်လာတယ်သူကိုဝိုင်းဝန်းပြုစုနေသူတွေနဲ့အင်သားတွေကိုလည်းအံ့ဩတဲ့အမူအရာနဲ့ကြည်နေတယ်။မင်းညိုရဲ့အမေဖြစ်သူဒေါ်နီလည်းအာရဝန်တာဖြစ်ပြီးတားဖြစ်သူတင်းကျပ်နေအောင်ဖတ်ထားတယ်။အမေသားလေးနေကောင်းပြီ။အမေကိုမှတ်မိရဲ့နော်။ဟုတ်ကဲ့မေကျွန်တော်အားလုံးသတိရပါပြီ။နန်းစောမွန်တယောက်တို့ဖြစ်ချက်တီးကုန်းမြေတနေရာမှာအသေးနှလုံးတွေကွဲကြည့်ပြီးဘဝတစ်ပါးပြောင်းသွားရလေတယ်။ဥစ္စာဆောင်မလေးရဲ့ခြေကွဲဆရာဖြစ်ကိုတော့မင်းညိုမသိနိုင်တော့ပါဘူး။ဆက်လက်ပြီးစာရေးဆရာအောင်ကြည်တန်းဖောင်းတော်တီရေးသားထားတယ်။ဥစာဆောင်မလေးရဲ့ချစ်တန်ရောစဉ်ဆိုတဲ့ဖြစ်ရမန်ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကာလာအဖြစ်ခရစ်နှစ်1964ခုနှစ်လောက်ကဖြစ်ပါတယ်။ဖောင်တော်တီရွာကြီးဟာအေးချမ်းသာယာလာတယ်။ပဲခူးတိုင်းတိုက်ဦးမြို့နယ်ထဲမှာတည်ရှိပါတယ်။ရန်ကုန်မန္တလေးရထားလမ်းပေးရှိကြီးရွာကြီးတရွာဖြစ်တယ်။မိယထာဘုရားယုံအစိုးရထက်တန်းကြောင်းကျမ်းမာရေးဆေးပေးခန်းနဲ့ရဲဌာနတို့လည်းရှိတယ်။ကားလမ်းနဲ့လည်းတမိုင်ခန့်သာကွာဝေးလို့မြန်မာနိုင်ငံမြို့ရွာအနှံ့ပြားကိုတွားရေးလာရေးလွယ်ကူလာပါတယ်။ဘကူရိုးမနဲ့ရှေ့ရိုးမကြားမှာတည်ရှိနေလို့နေထွက်နေဝင်စည်းစာချိန်များမှာတောရိတ်တောင်ရဲ့တဘာဝအလှရှုခဲများကမြင်တွေ့ရသူတိုင်းရဲ့ရှင်မှာအေးမြကြည်နူးစေပါတယ်။ရွာရဲ့ရှေ့နောက်တောင်မြောက်ဘက်မှာရွာငယ်လေးများနဲ့လေကွင်းပြင်ကျဲကြီးများရှိတယ်။ရွာမှာလေသမားအများစုနေထိုင်ကြတယ်။ဈေးတဲ့ကုန်တဲ့ဆိုးရဌာနဆိုင်ရာဝန်ထမ်းများလည်းရှိကြတယ်။လေသမားများမှာနှွေးမိုးဆောင်300သိလုံးအားလက်ကြရအောင်မူစပါးပြီးနှွေစပါးနှွေစပါးသိမ့်ပြီးနောက်မြေပဲမှတ်ပဲနှံငယုံနဲ့ဖရဲအစားရှိတဲ့တီးနံများပါစိုက်ပြိုးကြပါရယ်ရွာရှိဘက်ကွင်းမှာကိုင်းတော်ကြီးများအင်းအိုင်များရှိလို့ငါးဖာငရှင်းနဲ့စားလို့ရတဲ့လေကျက်များလည်းပေါများလာပါရယ်ဖောင်တော်တီရွာမှာခနာစုကန္နာတန်တရုတ်တန်အုပ်ဖို့စုဈေးပိုင်းရွာတက်ပိုင်းနဲ့ရွာမှာစားတဲ့ရက်ွက်တွေရှိတယ်ခနာစုရှိပိုင်းရက်ွက်နဲ့ရွာမှာကျောင်းပိုင်းရက်ွက်ကတဆက်သေးလို့တည်ရှိတယ်တလန်းပေးလေကွက်ခနကွက်လောက်တာချပါရယ်ခနာစုအရှိပိုင်းမှာရွာမကျောင်းပိုင်းဘက်ကိုသွားတယ်တလန်းမကြီးရဲ့ညာဘက်ချမ်းမှာဥကြော်စိန်နဲ့ထော်အေးချစ်တို့အိမ်ရှိတယ်သူတို့မှာတာအကြီးကိုလာတန်းနဲ့တာငယ်ကောင်အောင်ကြီးတန်းရှိတယ်ဥကြော်စိန်ကလေအေးက30ကျော်ကိုတာနှစ်ယောက်နဲ့အတူလောက်ကင်တယ်လိုအပ်တဲ့အခါတရင်ငားနဲ့နေစာအလုပ်သမားတွေပါထပ်ငားပြီးတော့လေယာဉ်လုပ်ငန်းကိုလောက်ကင်ကြတယ်တာကြီးကိုလာတန်းခုနှစ်တန်းအောင်ပြီးနောက်ကျောင်းထွက်ကမိဘနဲ့အတူလေတဲ့စင်ငယ်ရတယ်တားငယ်ကိုအောင်ကြည်တန်းကသူ့ကိုနဲ့အသက်6နှစ်ကျော်ငယ်တယ်။အောင်ကြည်တန်းခုနှစ်တန်းအောင်တဲ့အခါမှာလေအခုနီးတူမိဘနဲ့အတူလေယာဉ်လုပ်ငန်းကိုလုပ်ကင်ရပြန်ပါတယ်။ကိုအောင်ကြည်တန်းလေတဲ့ဆင်လုပ်ကင်လာခဲ့ရာဒုတိယမြောက်နှစ်စပားသိမ်းပြီးချိန်မှာဦးရောင်ငန်းပြားအပြင်းပြလို့ဒိုင်ဦးမျိုးနဲ့စီယုံမှာတရားကုသရတယ်။စီယုံတလားကျော်တက်ခဲ့ရပြီးအပြားပြောက်လို့စီယုံကနေပြန်ဆင်းလာခဲ့တယ်။အပြားပြောက်သွားပြီမဲ့ခေါင်းမှုတဲ့ယောဂါဆွဲကြံနေခဲ့တယ်။လေတဲ့ပြန်ဆင်းပြီးအလုံးလုံးရင်ခေါင်းကမှုကိုလက်တွေကအားမရှိရှင်ထဲကမောလာပြီးမလုံနိုင်မကင်နိုင်ဖြစ်နေခဲ့တယ်။ခေါင်းမှုယောဂါကိုရန်ကုန်မြို့ရှိစေယုံစည်းကမ်းများမှာပြသကုသတော်လေမထူးခြားပဲမူးမြဲမူးနေပါတယ်။တိုင်းစီသမားတော်များနဲ့ပယောဂါကုသတဲ့ဆရာများပါမကြမ်းဆရာပေါင်းစုံတန်ကုသပေးမယ်လည်းမထူးခြားခဲ့ပါဘူး။တနေ့မနေ့မှာအောင်ကြည်တန်းကအဖေကျွန်တော်လေတဲ့ဆင်းမှုအဆင်မပြေတော့ဘူး။ကျောင်းတွေလည်းဖွင့်တော်မှာမူကျောင်းပြန်တက်ချင်တယ်။အေးလေငါသားလေထဲမစစ်နိုင်မှာတော့ကြောင်းပဲပြန်တက်ချင်တက်ပေါ့ကွာအဖေမင်းကိုစားတရင်ကားတယောက်ထပ်ငားလိုက်ပါမယ်ဦးကျော်စိန်ကပြောလိုက်တယ်အောင်ကြည်တန်းကြောင်းပြန်တက်ခွင့်ရလို့အတော်လေးပျော်သွားတယ်ကြောင်းပွင့်လင်ကြောင်းအပ်ကလည်းသမားဘဝမှရှစ်တန်းကြောင်းသားဘဝကိုရောက်လာခဲ့ပါတယ်ဦးကျော်စိန်ရဲ့အိမ်ကောင်းရင်ဘက်တချမ်းကျော်မှာအောင်ကြည်တန်းနဲ့ကြောင်းနေဘက်တငယ်ချင်းလှထွန်းတို့အိမ်ရှိတယ်တနေ့လှထွန်းတို့အိမ်ကိုသူ့ရဲ့အကိုဝမ်းကွဲကိုခွေးပူးဆိုသူအလေဘက်ရောက်လာတယ်ကိုကျော်စိန်အိမ်မှာမိုးရော့နှွေပါလောက်ကင်နိုင်မဲ့တရင်ကားတယောက်လူနေကြောင်းစကားဆက်မိရမှာလုံးချင်နေပြောလို့လာတော့ကကိုခွေးပူကိုအိမ်ကိုခေါ်လာခဲ့တယ်။လေးလေးဒါကျွန်တော်ရဲ့အကူဝမ်းခွဲကိုခွေးပူပါ
तू अलग लोग जने सुलो खोगे रावा मियू बला ले अलग गांव के दुआ सही ले काम मारे लाठोंगा उजो सिंगु प्यो प्याले बारे ए मैं गुसरो ले से चाया रापो तदी मौई तनेगा लुरी को मंगाये उ तका नेगा लुरी अलग लोग में सुलो इंजी उवसारे छोपे तो मो मुरी बापे भी मा तबला लोग भी ठपी तो आचारारे को चौंगे या बुरे ठीमा लोग तमाते या लुनिया ने टोवे चुजो जजा लोग में सुनो खुबु मेमना प्या में लोग सावे नो क्वा ओके चनो जूजा भी लोग तो आवा में लोग खुबु का प्या प्यो लाई बारे को खुबु आ न्यांगले भी म्यू ने रे का श्वाट युआ मा नी ठाइन दो प्याचे लुभ्यो लुलो प्यापारे ले पाई मशीरो लो ले तयेंगा अलोग को लोग काइन दो प्याचे ने ना वाई भी ना दं पोरे अता प्यो भी उबड़ी यो प्याने अजा ने ने पुबे को लोग को बाउ टोटो काइन काइन शीरे अलोग मा तो ले चचारे ले न्यू टो भी काइन इस्या मा लुबे चूमियां का लोग या में अलोग को चुन चेंसा लोग काइने आउजी दं ते यो चांसा ने नने केंग वा के लो सा को पुबी चूसा ने यारे नने चांसे मी एंगो प्यान ले नवा सा जुए नवा रे लो चां सारे पोपार एंग लो म्या कु लो पे रे श्वालन तायो ने पे मा नवा रे चां ये चांसा को खा मा थू का सा ले फलाई ते रे चांग सा टटे छिन सा रे लाई यारा का खके शी तो ले ने वे जो ला मा बादा ये आलो अमत कांग कांग ने थई सोंग को याव शी ला रे को ख्वे पु ले लौ ट्वे ओ चूसा पान सा लौ काई पी नी राव ट्वी या लो वान ता नी या रे को ख्वे पु ने ले नी को यिन बमा खिमिन ला के रे मो या ते कोंग सोंग बी सांग को जो का ल्वी सबा तेंग छिन को याव ला के बा रे आंग जी तान नो ऐ नाव फे बे नी को ले नक क्वे अजो मा उ खे म्या म्या श्वे रो ऐ शी रे म्या श्वे का पे प्यो याव ने पे को सें ओ जी रे ते ठे पी अन्या फाव का को रान प्यो याव लो सा लो अलन कांग ने म्या म्या श्वे पे प्यो को सी सान फे मने असा पे थमिन सा राओ आंजी तान द्वत मयो नाइ माउ ओके म्या श्वे रो ऐ का फाव नो दी खना सु शी बाई ताव ये कान मांग फे कलिए शी बारे चान वन अट्विन शी कान पांग बत मा ग ब्यो रो जी शी रे ताव ये कान जी का गा ई का जो जे वन ने कान मांग शी म्याव टाव मा बोरी न्या असे तबिन शी बारे न्याव ये अजो री अपो बत मा पो रे लाबी खान नी श्या म्या मा लाबी जो बे श्या अने ने दु मा बोरी न्याव ये म्या लेई पी रो ग्रो थू रे अशे टांग टांग मा योयो न्याव न्यू पिन जी तबिन शी रे न्याव न्यू पिन ने खलन लन टांग बत कान पांग पो मा श्वा न सिन शी रे अशे बत कान पांग अले लाव मा तमा बिन तबिन शी बारे ओरें खा मा जी लिन नी रे कान ये पिन मा तान यांग बडौ मा जा फ्वे म्या ने जा यवे सेंग सेंग नु पी जेन नी बी ला बा टेन टे ला बारे जा फ्वे म्या मा प्या बडौ नी वई यी तोंग मी वे ब्यान नी जा रे कान पांग मा फलन टांग वे पिन रे अले जा पांग नी रे औजी तान गा फलन टांग वे पिन रे छो यु बी रो अमे ओ जो खाइन ने तमा बिन पो मा तमा यवे नु अन्यु नी टक खु बी तमा चिन बत ओ लौ था रे औजी तान गा थमिन सा यें बजों जा को मो मो ठांग बी फ्यो था रे ng पि यिन ने तमा चिन बत टू सा या रा को अलोन चाइते शेगन शे म्याव बत मा उफो थोन ले रे शी रे शकु ने मा उजो सेंग गा उफो थोन को ब्यो बी बोरी न्याव मे अनी गा ले क्वा मा सबा तलिन लौ पा रे कोला तान ने को ख्वे बु रो नय तलिन लौ यें सा तें लौ शा नी जा रे शे बी ता सबा यो ब्यत ट्वे को တောင်ချင်းလက်နဲ့ဆွဲကင်ပြီးအမြင့်ရင်းကိုဓမ္မနဲ့စိုက်ချကအမြင့်ငုံမကြံရလီအောင်ဆွဲနှုတ်ကြတယ်။ရိုးပြက်များခုံနှုတ်ပြီးသွားတဲ့အခါကတင်းညွန့်နှပေးမှာစုပုံထားကြတယ်။ခြောက်သွေ့သွားတဲ့အခါမိရှိုးပြက်ရန်ဖြစ်ပါတယ်။တလင်းလုံးရဲ့လဲခွဲရဲ့မျက်မှောက်နေတဲ့နေရာများကိုသူတို့နှစ်ယောက်ပေါက်ထိုးဖြင့်ညီအောင်ညှိကြတယ်။ညှိညှိပြီးနောက်တစ်နေ့ညနေမှာဦးကျော်စိန်ကတံပြားအထူအောက်ဘက်မှာခံထားတဲ့ချုပ်ကိုနွားနှစ်ကောင်တဘူးတက်ကချုပ်ပေါ်မတက်ရခွာမောင်းပြီးချုပ်တိုက်ဆွဲတယ်။ကျုပ်ပေါ်ကနေခွေးဖို့မင်းတို့နှစ်ယောက်ကျုပ်စာကျုပ်တိုက်တစ်ဖြစ်ထွက်လာတဲ့မိစားတွေကိုကတင်းယူပေးမှအတန်းလိုက်ပုံထားကြလို့လှမ်းပြောတယ်။ကျုပ်တိုက်ဆွဲပြီးနောက်လေခွဲ့မြင်းမျက်နှာတစ်ပြင်လုံးပကြားအတေမရှိတော့ပဲညင်ညာသွားပါတယ်။နောက်တစ်နေ့မှလေခွဲ့မျက်နှာတစ်ပြင်လုံးကိုရှေးပြန်းပကြားပြန်ပါတယ်။ညနေဘက်နေဝင်တရောချိန်မှာကိုလာတန်းကနွားလေးတစ်စီးကိုခွေးဖို့ကနွားလေးတစ်စီးနဲ့ရှေးပြန်းထားတဲ့တလင်းပြုတ်လုံးမဲ့လေခွဲ့မှလှည့်ပတ်ပြီးအထက်ထက်မောင်းကြတယ်။လေကွက်မျက်နှာပြင်မှာလဲပင်းရခြင်းထက်ထက်ဆက်ဆက်လို့သွားတယ်။လေသမားများကတလင်းခောက်တယ်လို့ပြောကြတယ်။နောက်တနေ့မှာလဲပင်းရများကြောင်းနေသားများမှာပြီးအဖို့ထက်ဖောင်းကြွကြွလေးတွေဖြစ်နေတယ်။ဒုကာကိုလာတန်းနဲ့ကိုခွေးဘူးတို့နှစ်ယောက်တံပြားထူကိုဝလုံးထိပ်ပြားနှစ်ချမ်းခွေးပြီးတက်ထားတဲ့ခိုင်ဖြင့်နေဘူးအထက်လေးတွေကိုငန်းတိုက်ပြီးထိုးကြတယ်။ထွက်လာတဲ့ခိုင်စာခေါ်မြေစာများကိုကတင်းရုံနှပေးမှာအတန်းလိုက်ပုံထားကြပါတယ်။ခိုင်ထိုးပြီးမြေမျက်နှာပြင်ညင်ညာသွားတဲ့အခါနွားချေရေမကျဲမဖြစ်ဖြစ်မြေပြင်ကိုလိမ့်ကြံကြပြန်ပါတယ်။သုံးရက်ခန့်ကြာမှာတော့မြေပြင်ချောက်တည်သွားလို့ကောက်လိုင်းများထားရန်စပားနေရန်စပားလီရန်စပားပုံထားရန်စ
ซาลารีจะตั้งเพียงต้องผิวหนังตัวไปอุจจาระเลกาสบารีเยี่ยมไปรอใช้ติ้งจิงก์ชาวลาเกเรใจสก๊อตชามาสบายยิ่งเด็กกูลานยนต์เอาไปเอาข้อท้าลุยชาวลาจับไปสบารีกูใช้จ่ายแต่นี่มันเนี่ยมาคุยปุ๋ยเลเรมาเก่าไรหน่วยชาวเนี่ยไปดูมันเนี่ยเพียงเล่ต้องจีเนี่ยซาได้จ่ายไหมเลเรเซนได้เพียงเพียงท่าจ่าอุจจาระเลกาเปลี่ยนไปหรือโอเคบาลีลีเปลี่ยกากูคุยปุ๋ยกากูลาเตเนอจู เลยมาลู่อัตตาเรโกตัดสินกาอัตเตนเพียงเปลี่ยนเส้นท่าจ่าเรสาวนี่เนี่ยวินิยมันเคมาเป็นกาวไลมียาวชวนให้ทำไมคุยจอวีเดเลยคุยมาชวนตะลิงโกเลยต้องสิเนตัดตัวจ่าเรตะลิงมาเกาไลมียาวชินิบิพิโลอุจจาระเนี่ยก็คุยปุโรตะลิงเป็นนักเลยกว่ามาตะลิงสาวเตะตะลงทูจ่าเรว่าเรียบเปียบอัตเตอร์มาลู่นี่นายเอ็นนายเย่ว่ากบเปียบาลู่ท่าเรอโมกาวตั้งเงียบเปียกาวยูมียาเปียว่าเงียบอยู่ลู่ท่าเร สิ่งที่เจ้ามันนิทานในกุฏิเมาแม่ยาจีเนี่ยพากันอุปโภคสังโฆไว้กุลเลี้ยนเนี่ยตะลิ้นสาวยันสบายใจตัวบีทิ้งอาทารีอุปโภคสังโฆมูจ่าเลยรีเทตุยันเลยนิจางาไลเนจ่าพิบารีเจ้าไปเยี่ยมยามาอังจีตันตะลิ้นเทวตัวบีอุปโภคสังโฆพอตัวนี้ไปเลยตะลิ้นอุปโภคสังโฆอัลลาห์น้าวจ่าไม่พิจารณาลูอังจีตันยันนิจาทำเป็นสาบีนิวิโยยิ่งใช่ไหมตะลิ้นเทวตัวอะไรเด้มาจากเกี่ยมเอาให้จ่าลาลู และส่วนแม่มีเอ็นลิวมีทนหิบีเจ้าวลงจะมาใช้สวยทลายไปลาบิญญาพิโลใช้มาจากเกมาเวเจ็บเปลี่ยนไปมาหลายอย่างในเทนิลลาร์เลยกระโดดทุนในเดปอริญญาลิริโอลิบิลิญญาลิริวิกาไว้กัดไตลานิลูยังยังเช่นที่ดันเดปเชียกูจานิจาวารีลีอีเนตูเป็นมิวส์ของมุยเนนหนุ่ยตะลิ้นเทอจวนมาเต็มเพียงลงมุยจันลาร์เลยอังจีตังอ่ะพาจิสันเลยจ้าเลยด่าอากูที่ยังมาลาเตียว ด้วยในสมาวิชีดันจ้าลูเจ้าบ่าวกูทัดจีไลเดลาบาโจเชมีนั้นสั่งสั่งวิสาทารีอามิวต์มีใจยังกูด้วยไลจ้าลูอันอบีรองงี้จีนิมีเดยันนากาตัวเลียเลียยันลงในเต้าป่าวีอจีสุชากาหนูเต้าป่านี่เดงับย้อนย้อนเชมพงเอ็นจีเนสเซย์มาช่วยยังพ่อทารีทำเองกูวิทารีปะเขามามีอาเซียงทับเบลิลล้วนชงทารีชงลาอากาเชนดารีมูมาวีกูขนาดชูเสียบีเปลี่ยนลาป่าวารีมังลี พะลูจะเล่าต่องี้จีเนียเลยอาม่ายืนในตรงหน้าบิมันนี่ได้ต่ออาม่าก็ประตูเลยเพิ่มมาหนีเลยชัวมาตะข้ามมาไม่ตัวผู้บ่าวอ๋อมังลีก็ไม่มีรัวหรือวะอาม่ารู้เองว่าไล่เลยวะเองยาวตัวจ้างส่งเปียบๆไม่เลยลาวะอาม่าเนี่ยไล่แค่ขอเราอังจีแต่เมียนจะมีกาช่างที่ยังจะเปียตัวมาคอยยานาโกไล่ตัวเลยมาจ้างเกมาเวเนนอจีประมาจีมาเลยเองจีเดียวชาวตัวเลยลาวมังลีไทยเปียวลูยังยังกับลาเข็นทารีไทยงงจีมาไทยไล่เด ไทยงงจีก็กระโนบไปหนึ่งเนี่ยปุ๊บเลยยามยาวลาเลยที่รู้มองเลยเอ๋อมาบอกว่าทุกคนมามองลี่เนี่ยมองน้ำมาตัวเกเรอากูเลยแต่งเสร็จมาเปียไปมองลี่ยังหลุดเช่นนี้ลูกที่เอเยสส์มีข้อเกียร์อะแต่ลูจีริกาที่ลูกเสด็จเราต่อมาใจเจ้าลามองลี่พยายามต่อผู้ใจอ่ะพี่ก็เลยเสียบีรอพี่ก็เสียข้อตัวเลยพี่ก็ยังโน้ตทางโจกันสิเลยช่วยยังในวุ้งเปียงในวิตเตอร์เบลล์หน่อยในยังดูพี่ยังเชื่อใจ เอาจีตั้งอาพยากันในชาวจีนพยากันนับประทังตันยามาช่วยกันเล่าบทเชพันองค์สาวเอามาไอ้ช่างลิ้นเล่นนี่เด้อารมณ์ตะลุงหัวตุ้ยลายยาโลพ่นจีมีเลวยามองลิมองลิมพูดอะไรเนี่ยมามารู้เรามาไกลยาวไอ้ราบจะร้านเชียงลงไหมลาลาลีตาจังเป็กกุไลพี่ไหมพี่ก็เล่าสวยขอตัวเลยไอ้สาวเปลี่ยนเป้าหนีมาในยามตาไทยลายจ่าเลยอามาหนึ่งเมกาเนี่ยเนี่ยตัวเองลูกคอเลยอามาดอดเดียวชีตีเลยตุนเมกาเนี่ยเนี่ยหนุ่ยลูกคอเลย อาจจะบอกกับเจ้าหนูเปลี่ยนเปลี่ยนใหญ่ที่รู้มองนี่เองสกังสากับเปลี่ยนเปล่าหรือแต่ก็เรียกเลี้ยงอาศัยลีกุนเนี่ยมาจะเสด็จมินจีมีรถล้างสีตัวมินเชลากันเลยล้างสีตัวมินจีกับพงเลยอยู่อาณาในปีสองเลยมินจีอาไม่เปียมังมาไม่แต่หนุ่ยเนี่ยอามูอเมอหลงยินเชียนบีเนี่ยมาปีดำยาวปากกูจ้ากันเลยขยายมิวปียาริพิเศษบีแต่ยังพยายามจ้างกันกูไปทุเรตเกันเลยมิวเนี่ยมิวปียาริมาอามูท่าอิชาแทนหนุ่ย ขนาดนี้ช่างเกเรแต่ก็เรียกเลี้ยงอาศัยคนนั้นมาล้างสีดูมินจีอาแม่เสด็จลีดาวปูจีกระดิ่งแต่งชาวเต๋อลีดก็นั่นลีบังเสด็จลีเสจานี่แต่งงานลีรอมูเกเรสบู่ตบีเป็นเชี่ยมาไปได้ขนาดมูเกเรมินจีแต่งคนลีรออากูมองลีรู้ยี่ชัวที่นี่เอาชาวเกเรมินจีเอพังดอชัวนี่เอาตีวีทักเกียร์ลูพังโนตีลูชัวนี่ไม่ตึงเกเรพังโนตีชัวมาเอเชี่ยมาเป Pao Sai Tini Yama, Pao No Uziri Te Tha Gere. Nika La Cha La Ro,
စီရီပြုတ်ပြတ်တိမ်မြုပ်သွားခဲ့တယ်။အဲ့ဒီစီရီဟောင်းနေရာမှာရွာမသားတိုက်ချောဝိဆာဥဖို့နော်ကဖောင်တော်ဦးစီရီဆိုပြီးအသက်ပြန်တည်ခဲ့တယ်။အောင်ကြည်သက်ငြိမ်ပြီးနားတောင်နေရကဟုတ်တယ်ဥဖို့နော်ဖရားတဲတော်အမေရဲ့အတော်အေးနှစ်ရဲ့မတင်ဦးရဲ့လှူအားသွားပေးခဲ့ကြတည်တယ်လို့အမေကပြောပြတယ်။ဥဖို့နော်ဓာတ်နဲ့လွတ်ထားတဲ့ကြီးစီလေးတီးတာငါးမိုင်လောက်ကလူတွေကြားကြရလို့ဖရားတဲရဲ့နေရာကိုရောက်လာကြတယ်တဲ့။ရွာမသားတွေကပြောကြသေးတယ်။ဥဖို့နော်ဖျားကုန်းကယတနာတွေတိုက်ယူသွားတဲ့လဲပင်းရာတွေတွေ့ရတဲ့ဥဖို့နော်ကလောင်းစီသူမင်းကြီးရဲ့မျိုးနွယ်တော်ပဲသူဆိုင်ရပိုင်ရာကဖျားတဲဖို့ဖျားထာပနာထဲဖို့ယတနာတွေတက်တော်တွေပေးလိုက်တာပါမင်းကြီးကဒီရွာခနာစုအနီးနားမှာယာယီနန်းဆောင်ကြီးစောက်ခဲ့တယ်တောက်ရီကန်ကြီးတကန်လေးတူးဖော်ခဲ့တယ်ဟိုတုန်းကတော့ခနာစုရက်ကွက်လို့နာမည်မတွင်သေးဘူးကဝါမျိုးနဲ့ခနာကြီးရွာကလူတွေဒီရွာကိုပြောင်းလာပြီးနေထိုင်ကြလို့ခနာစုရက်ကွက်လို့အမည်တွင်သွားတာပဲဟုတ်လိမ့်မယ်နော်အမေဘက်ကဆွေမျိုးတွေကဝါမျိုးနယ်ကခနာရွာမှာအခုထိရှိနေကြသေးတယ်။အောင်ကြည်တန်းကပြောပြလိုက်တယ်။အလောင်းစီသူမင်းကြီးပင်လေဘက်ဇဘူးတပြေပင်စီကိုကြွသွားတော့အမတို့ကဒီရွာမှာနေခဲ့ကြရတယ်။အဲ့ပါခွင့်မရဘူး။အမဟိုမှာဒီကနေမြင်နေရတဲ့အိမ်ကြီးမှာကလမတွေကိုလှမ်းတွေ့ရတယ်။သူတို့ကဘယ်သူတွေလဲ။အဲ့ဒါလား။ပဋိကရာမင်းကအလောင်းစီသူမင်းကြီးကိုတမိတော်တစ်ပါးဆက်သားခဲ့တယ်။မင်းကြီးကတနာပြီးပပဝတိအမိနဲ့အချွေရံကိုလုံးမောင်းမာတွေပြီးခဲ့တယ်။မင်းကြီးကိုသူတို့မပြတ်လှုပ်ကြွေးကြတယ်။မောင်လေးမြင်နေရတာကကလာမင်းသမီးပပဝတိရဲ့အဆက်အနွယ်တွေပေါ့။သူတို့လည်းအမားတို့လိုပဲဒီရွာမှာနေခဲ့ကြရတယ်။လာမောင်လေးဟိုဘက်ကိုလိုက်ပြအောင်မယ်။ပြောကအောင်ကြည်တန်းရဲ့လက်ကိုဆွဲပြီးခေါ်သွားပြမာတယ်။တဏျာရောက်မှာအမဟိုမှာရွှေလောင်းလေးနဲ့ငွေလောင်းလေးတွေအကြီးကြီးပဲနော်။အေးဟုတ်တယ်။အဲ့ဒီလေးတွေကအမားတို့သွားရင်လာရတဲ့အတွက်မင်းကြီးပေးထားခဲ့တဲ့လှေတွေပဲဟိုတော့ငါရွာအဆက်ကနေမျက်စိတစုံရေပြင်ကျဲကြီးပဲတွေ့နေရတာမောင်လေးရဲ့အမားနဲ့တွေ့မှာပဲဖခင်ကြောင့်ရေကန်ကြောင့်ရွာကြောင့်နေကောင်းကောင်းသိရတော့တယ်မောင်လေးကဟိုဘဝတော့ကအမားရဲ့မောင်လေးရင်ဖြစ်ခဲ့တော့ပြင်းတဲ့ခါမအိုလှန့်ခေါ်လိုက်လေအမလာခေါ်မယ်အင်းမအခုတော့စာရီကျက်နေရလို့ပြင်းရဖို့ချိန်တော့မရှိပါဘူးအမရင်အောင်ကြည်တန်းထတော့ထတော့ဥဖိုးဆန်ကလက်ဖြစ်တင်ပါကိုပုတ်ပြီးနှိုးလိုက်တယ်ဘာကြီးဆန်တော်ရောက်နေပြီငါရောက်နေရကြားလာပြီမင်းကိုအိပ်ပါစီတော့ဆိုပြီးမနှိုးဝဲထတာမင်းစကားတွေတတော်တော်နဲ့ရှောင်ပြီးအိမ်မောကြနေလို့ကဲကဲပြန်တော့မင်းမင်လိုက်ရှာနေအောင်မယ်ဟုတ်ကဲ့ပါဒါဆိုရင်လည်းသွားပြီးပါကြီးဆန်ရင်ပြောကအောင်ကြည်တန်းလိုက်ရအောင်မှတလင်းထဲမှာအိမ်ကိုပြန်လာခဲ့တယ်အိမ်မက်ကိုပြန်တွေးပြီးခြေချင်းရှောက်ပြန်ရင်မကြောက်တော့လဲစက်သိမ်းမွေးညင်းတွေတပြန်ပြန်ထနေပါတော့တယ်ကိုခွေးဘူးတယောက်ညနေစာထမင်းစားပြီးနောက်နေဝင်ရိုးရဲချိန်မှာအိမ်မှာမတွေ့ရတော့ပဲပျောက်ပျောက်နေတယ်အောင်ကြည်တန်းကကိုခွေးဘူးတလင်းထဲမှာဘာကြီးဆန်နဲ့စကားသွားပြောနေသလားလို့တွေးကသွားကြည့်လိုက်တော့လေမတွေ့ပဲဖြစ်နေတယ်။စပားတွေလည်းတလင်းထဲမှာနေလို့အတော်လေးပြီးနေပြီဖြစ်လို့ညနေထမင်းစားပြီးနောက်အလုတ်ကမမေရရမရှိတော့ဘူး။ကိုခွေးဘူးရွာလေးလျှောက်လည်နေတယ်လို့သာထင်နေမိတယ်။တနေ့နေဝင်မိုးချုံမောင်ရိပ်ကြချိန်မှာကိုခွေးဘူးတောက်ရီကန်ဘက်ကိုခတ်တတော်သွားနေတာကိုအောင်ကြည်တန်းတွေးလိုက်ရလို့နောက်ကနေမရောမလဲလိုက်ချောင်းကြည့်တယ်။ဥက္ကေမမြရွှေချန်းကငါပြောတော့တဲ့ကိုဝင်သွားတာကိုတွေ့လိုက်ရပါတယ်။ဆက်ပြီးတော့ချောင်းကြည့်နေစဉ်ကိုခွေးဘူးငါပြောပင်ယုံအကြမြေကွက်လက်လေးမှာထိုင်ချလိုက်တာကိုတွေ့လိုက်ရတယ်။ကိုခွေးဘူးပြုံးပြုံးရွှင်ရွှင်နဲ့စကားတွေတတော်တော်တယောက်သေးပြောနေတယ်။တကတကနဘေးနားကငါပြောပင်စီကိုဖက်ပြီးနှမ်းရှုပ်လိုက်သေးတယ်။ငါပြောပင်ကိုမှီပြီးနှင်းမျောမိန်မောနေတာကိုလည်းတွေ့ရတယ်။တနိုင်ခန့်ကြမှာကိုခွေးဘူးငါပြောတော့တဲ့ကထွက်ပြီးအိမ်ကိုပြန်သွားတာကိုတွေ့လိုက်ရပါတယ်။အထူးသဖြင့်လားပြေးလားကွယ်ညများမှာကိုခွေးဘူးငပြောတော့တဲ့ကိုရှောင်းရှောင်းနေတတ်တယ်။သုံးလေးချိန်အောင်ကြည်တန်းစောင့်ကြည့်ခဲ့ဘူးတယ်။ဦးကျော်စိန်တို့မိသားစုကအလုရှင်လို့တမမခွဲချပဲဓမင်းဆိုင်အတူတူစားကြတယ်။တနေ့ညနေဓမင်းဆိုင်ရမှာကိုခွေးဘူးကဓမင်းအနေငယ်သာစားပြီးထသွားတယ်။ခွေးဘူးမင်းဓမင်းဆိုင်နေလာကြလားကွာ။မင်းကိုကြည့်ရတာအခုတလောအရင်လိုတက်တက်လက်လက်မရှိဘူး။မိုင်တွေတွေနဲ့နေမကောင်းဘူးလား။ဦးကျော်စိန်ကမေးလိုက်တော့ကောင်းပါလေလေးလေးရဓမင်းမစားတယ်လို့ဖြစ်နေလို့ပါ။အလုတ်တိတ်မပင်ပန်းတော့လို့ခါတိုင်းလိုမစားနိုင်တာပါလို့ပြန်ပြောတယ်။ရမကြခင်ကိုခွေးဘူးတယောက်ထမင်းပုံမှန်မစားတော့ဘူး။ညဘက်မှလည်းမအိပ်တော့ပဲတယောက်တည်းစကားတွေထိုင်ပြောနေတယ်။ရွာကကျမ်းမာရင်မူဥတန်းတင်ကိုအိမ်ကိုပင့်ပြီးကုသတော့လေ။ရောဂါကရှာမရလို့အားစီထိုးပေးပြီးစိတ်ငြိမ်စေးများသာပေးသွားတယ်။ရောဂါကမတက်တာလား။ကြာလီစူးလာလေးဖြစ်နေတယ်။အောင်ကြည်တန်းကအဖေကိုခွေးဘူးရဲ့ရောဂါမရောဘူးလို့တားထင်တယ်။ဟေးဘာဖြစ်လို့လဲကွာ။ကိုခွေးဘူးညနေမိုးချုံမှာဥက္ကေမမြရွှေတို့ channel ကငပြောတော်လေးကိုဝင်သွားပြီးတယောက်တည်းစကားတွေပြောနေတာကိုဒါသုံးလေးခါလောက်တွေ့ခဲ့တယ်။
she can take a gamarimia, puza had a lamatio. A pari do we believe check at the lelu, tatu, chobi, michi bangua. Taika gamarica, the door not a dequa. A pay on the car now can yare. Blue not a levia. The lugua, laguena, the yaroga, now when nanzane. Make lady our pissy yaw labi, mounty tabao, mounty o shoot old bejanova. Tina mumily can subandling a shiba car, legway a cathins on lema, don't do you ba. But do my cold alo meow. เดี๋ยวเทตัวไปดูอยู่ป่ะอูเรก็ช่วยมาจีตองตัวกูช่างไปอลูลุอเมียไปวิปีป่ะตัวกูมองจีตองมามองจีกันน่ะมารู้ไปยังอยู่หน่วยตัวมูลาไปรับบ้านลูกเอ็มไปเรียกว่าอพยาเลตเยอร์เราเจ้าไปไหมช่วยอูกูเลยลูจีเน่ข้ามารอแต่ยังเปล่าการบินยาไปจีตัวดูเลยก็เต้นส่งเลมมาแต่ทว่าจะจอดเราดูไรต่ออุนักแข่งลีบอลอะไรอูกูเอ็ดออกมาสู้ลูกไว้ไปรอดูอยู่ไรเด้ช่วยอูเลยจ้าเราลูมาตีอังข้ามีเมียเอ็มเปียงเกเร เอ็งยังต่อมาดึงกูเทตัวไปอุปงูจะอุ้งเอกลอบไปพ่นจีเลยมาจีตองเสียตากูตัวใหญ่ช่วยหมอบุกว่ามีจวนนี่เดี๋ยวมีตัวเขียวมาจีตองในพี่นี่เลยอภิเลยที่กำลังเอาน้องไล่ตาไปสูบีใส่จุดนี้ตัวอุลงกูหน้าชีพจะเด็ดเจนเอาลูกไปไล่เดอภิเลยติงทางหมอบุอภิเลยตัวลูกช่วยกันในมีตัวลูกทับยังตัวอภิมาบุเก็บบ้าคุยปูตังกับพี่ดอเรมาไปด้วยกันเลยลูกชายไม่จีบบ้างกว่าตายังไม่จีบบ้างไหม เอาจีตังกับเปลี่ยนเปลี่ยนไรเด้จะยังไหนมากูคุยปุ๋ยบาจีสังคีตัวนี้ลูกที่ยังน้องจ้าไม่รู้เปลี่ยนอะไรจ้ากูคุยปุ๋ยกูจะเล่นเต็มตัวสาวในปีโบอภิยามาไรเด้จะนอนเล่นเพียงนี้อันนี้ตัวเป็นตัวจ้าอ่ะอีลาลีกว่าตัวจ้าไหมเปลี่ยนกันเนี่ยตาดูตัวจ้าไปเดี๋ยวเจ้าตัวน้องต้องลีลีกับวิกาไว้กับไต่ลานี่ไปเลยวิ่งมาบริยังเป็นทศกัณฐ์ยังยืนลีดูจะเปลี่ยนเปลี่ยนเราอย่างนี้เด้ยังยืนวาลีดูจุ้ยจ้าไป ลีมาเว็บยังอ่ะแต่เล่นได้ใช่ไหมล่าจานี่บารีเอาจีตังอ่ะกูคุยบุจะนอนเปลี่ยนเสียชีเลยไม่อยากกับพามีอะไรกว่าที่ลูกกูคุยบุยอ่ะอาซาชิกาแต่เล่นเทมาไอเปลี่ยนตัวไปไอเมื่อแค่ได้จังส่งเปลี่ยนอะไรเด้ไม่ไอเมื่อก็เลยกังเลยด่ะไม่เนี่ยมันมาสู่เรื่องนั้นยังตัวเอ็มมาเนี่ยมันเรื่องง่ายยิ่งกว่างานเนี่ยโอเคนั้นยังช่วยรู้ใช่ไหมก้างานเปลี่ยนตัวเรามาขนาดไหนเช่นด้วยนี่จ้าเว้ยแต่บอกว่าเลยกังยุกกะเลยช่วยเลย
班长该成年纪大了，爸妈别表现没少。阿达瑞个该来六年以上的阿伯，阿哥都得吃的，阿哥来都吃的。都过等你们都养，没你奶奶不管，这都算命的呗。都罗年纪小了，阿可大了，都奈都拉你不了，阿跟阿跟阿不咋了。阿来这嘛是把钱堆米阿老吃着，拉你没路表差了。哥哥不敢先陪表表你嘞，跟阿咱们把钱身上拿呗。明天你要多多多多，你把日子刚刚的家里留米来着，白了毛包把钱省耶。龙爷人说了，七张西山，张虎张地张里瑞宝，俺弟等个脑子路啥的路是毛个变表来办嘞。哥哥，我要拿回说了，明天你要变家了，一块布，明天找你变家多来喏，咱们来求生哦。好给爸把钱省，表妹你要到那边拿家嘞。脑袋内嘛，哥块布的奶奶端的肉，阿皮，哥块布给啥皮递给呗？哥快步时间，我欧莎莎南面内内，伊三片比较吃内家嘞。大肉应该阿老比较出单嘞，都南面内内来内面路上表达来嘞。还好啦，快步提高了地肉嘛喂，阿皮不，伢家人哥没应多味咯，头前阿些阿只乌昂南个变开嘛喂，阿皮南面古比嘛撇没，哥快步个欧莎莎嘛，所以只虽然内边，伊吧，阿皮古比哥没应来多味路表噶，阿明个来只个把古出多嘞。这样就有能够带你去打麻将，不要搞吧，固然也是得啦。没黑的世界嘛，这样就撇白了。如果小林阿明个白牙的白撇都没有阿妈这边，谁固然改变人家偏不往上月的？等你年龄嘛，阿吉等一抽烟，谁来弄钱呢？都别不话过。该家里的婆人娘干部乱点来的，到一间房帮忙，阿牛他们家大姐抽烟吧嘞，阿牛他们又没抽烟吧？他们一说你来这么看呀？谁家妈娘牛被几时的？阿谁当当妈来比？今天当当妈谁看人得打得打的故事是的？俺今当俺谁看抽烟？八几三变的啦？变的今年谁家妈欧莎莎妈悄悄里溜回来没？我表妹罗三娘来办的，一路来哩个，俺掉的伢一样变哪不？这个啦八几三，这个不管俺们找不？给，大太个出门地里里，伢家的八几三的婆端了回来家去。干了把水，这边熬表来着。
Now the ninja ne, Auntie Tanji Gamma ye two yan la ya, Ubozanga to do it, Auntie Tanye, Minka Mari Malakai Bani Rogua, Papilule Paji Sanya, Hagua, Matanyalo Illumiao, Apio Melo like Agango Lasa Line, Minka Mari Danyalo Nau, Labio Sanani Jari, Molingani Tibe, Paji Same Piano Polo Genebi, Dobabi Auntie Tanya, Apomalu Robau, Dio Tabe EECC Nibiazi Rogua, Tasunle Sechaba. ไตเทียกอมาริโอปาจิซันซีมะตวาโอจโนเปียวไลบะเมเปียวกาญาเมอ่องมาชีชูบาริชูเยริกากัมมังปอมาเลกั่วเทออูตะเพียเพียซีซันตวาริลิเบียลิญญ์ฤไตแคปปิญาญเยลิฤตะเพียเพียมีกาลุเยนิบาริชีกันเนชิบรุมมาจาเวนตุมาเปียบรุงโนวุยีตองบีเวเปียนเปียวมิวเนจาเซบิอะแทกองเกวุยเยมาวีตาลิงวีเปียนผู่โรชวาเวนกะเยระนาปองจาเวนชิตะเปนไอตันเซโกอูติเปียนตันเนจาบาริ ဦးကျော်စိန်ကဦးမင်းအားဆရာကြီးဦးအောင်နိုင်ကိုပင့်ခိုင်းလိုက်ပြီးငါရဲ့မြောက်ညနေမှာဆရာသဘေးနှစ်ယောက်ရောက်လာကြတယ်။ရောက်တာနဲ့ကျော်စိန်နဲ့အစ်ချစ်တို့နေကောင်းကြရင်လာလို့မင်းရဲ့နှုတ်ဆက်တယ်။ကောင်းကြပါရဲ့အင်းကတရင်ကခွဲဖို့နေမကောင်းလို့ပင့်ခိုင်းလိုက်ရတာပါ။ဟုတ်လား။ဘယ်မှာလဲနေမကောင်းတဲ့သူ။ဒီကိုခေါ်ခဲ့ပါကွာ။လာတန်းရင်ခွဲဖို့တလင်းထဲမှာရှိရဲ့သွားခေါ်လိုက
စိန်ကပြောပြတယ်။ခွေးဘူးမင်းဘာနေတာလဲ။ကြာတာပရိသားပါစရာကြီး။ကဲကဲတောက်ရီတစ်ခွက်သွားခတ်ခဲ့ကွာ။ကိုခွေးဘူးရေဦးစင်ကတောက်ရီခွက်တစ်ခွက်ကိုခတ်ပြီးတော့ဆရာကြီးထံကိုကမ်းပေးလိုက်ပါတယ်။ဆရာကြီးကကမ်းပေးတဲ့တောက်ရီခွက်ကိုလှမ်းယူကရေခွက်သေးကိုညာလက်ညိုးနဲ့မှုလိုက်ပြီးဖျားဆံမှာတင်ထားလိုက်တယ်။ခွေးဘူးမင်းရင်ကဂိုင်းစေးတွေထိုးဘူးသေးလား။လက်ဖွဲ့ဆောင်တာတို့မျိုးတာတို့လှုပ်ဘူးသေးလားလက်ဖွဲ့ဆောင်တာမျိုးတာတွေတော့မလှုပ်ဘူးပါဦးမွေးကာွယ်ဈေးနဲ့စက်ကွက်နိုင်ဈေးတွေတော့ထိုးခဲ့ဘူးပါတယ်ဆရာကြီးကကြာတာရိတာကိုပြောကနောက်ဆက်တစုံတရာရှိမရှိစစ်ဆေးမှဖြစ်ပါ၍ရခင်ကထိုးထားတဲ့ဈေးဆောင်အင်းဆောင်များခိတ္တဖဲရှားပေးစီလို့အမိန့်ပေးလိုက်တယ်ထိုးနောက်တောက်ရေခွက်ကိုယူကကဲခွေးပုခွက်ထဲကရှိအနံ့ကိုခန်းကြည့်စမ်းဘာနဲ့ရတယ်လဲအဘောက်ပြောဟုတ်ပြီလားကိုခွေးဘူးကဆရာကြီးကမ်းပြီးတဲ့ရေခွက်ကိုလှမ်းယူကအနံ့ခံကြည့်နေတယ်။ရေကပန်းနံတွေမှုန်းနေတယ်။စိမ့်စော်လည်းနံ့နေပါ။မင်းမဥစ္စာဆောင်ဆွဲတွေရှိနေတယ်။ဥစ္စာဆောင်ကပြူစားထားတယ်။ဈေးမကူပဲနေရင်လမကြခင်မင်းတေးပြီးတိုက်တဲရောက်သွားလိမ့်မယ်။မင်းစေးကုချင်လား။ကုချင်ပါတယ်ကုပေးပါဗျ။အေးကုသချင်မင်းအတက်နဲ့ခဏအောင်စေးကုနေတော့အဘကိုအပ်ထားရမယ်။အပ်ပါတယ်ဗျ။ပြောကလက်အုပ်ချီပြီးရိုးသေးသေးရှိခိုးတယ်။ကဲကြောစိန်ရင်ဘိုးတော်ဤဘိုးတော်ပြူဘိုးတော်ဖွေးနဲ့ထွက်ရပဝိစာတို့တွေကိုရည်စုပြီးပွဲဆက်ဖို့ငပြောဝဲသုံးပွဲပြင်ထားကွာမနှက်ပြညနေငါလာခဲ့မယ်ဟုတ်ကဲ့ပြင်ထားပါမယ်ဦးကျော်စိန်ကပြန်ပြောလိုက်တယ်ငါလဲထောက်ကျန်းကနေတပည့်မောင်မင်းအိမ်ကိုရောက်ပြီးတာနဲ့ဒီကိုတန်းလာခဲ့တာမနာရတေကိုတောင်းအောင်မယ်ကွာနှုတ်ဆက်ကဆရာတပည့်တို့ပြန်သွားကြတယ်နောက်တနေ့ညနေမှာဆရာကြီးနဲ့ဦးမင်းတို့ဦးကျော်စိန်ရဲ့အိမ်ကိုရောက်လာကြပါတယ်ဆရာကြီးနဲ့ဦးမင်းကဖယားရှိတော်နဲ့ပြင်ထားတဲ့အုံငပြောဝဲသုံးပွဲရှိမှာဖျောင်းနိုင်ငါးတိုင်းနဲ့အမွေးတိုင်းငါးတိုင်းထုံးကြီးပူဇော်ကြတယ်။အဲနောက်ဆရာကြီးကအဘဘိုးတော်ဤအဘဘိုးတော်ပြူအဘဘိုးတော်ပွင့်အစာရှိသောဆရာကြီးများနဲ့တကွပေါက်ဆရာ69ပါသောဝိဇ္ဇာတို့အပေါင်းတို့အားစီမီးမြိုင်မြိုင်အမွေးတိုင်းဖြင့်ပန်းခိုင်ဆုံးသောအုံငပြောနှင့်လက်ဖက်ကွန်ရာမွေးနှသားကိုကြည်စွာလျှော့ကြတော့ပါ၏။ကာကွယ်နမိတ်ပိတ်ပင်တာစီမရှိညာပဲအဘဆရာတော်များနဲ့ဝိဇ္ဇာတို့အပေါင်းတို့ဟာငင်ကကြား၍ကြွရောက်တော်မူပြီးမစားတော်မူနိုင်ကြပါစေတတိလို့ရွတ်ဆိုကပွဲဆက်ကြတော့ကြတယ်။ဆရာကြီးကကဲခွေးပူရေမင်းယောဂပြောင်းအဖကူတာပြီးတော့မယ်။လက်အုပ်ချီပြီးတော့ဖယားကိုအာယုံပြုတ်ထား။ကိုခွေးပူလက်အုပ်ချီကဖယားကိုအာယုံပြုတ်နေပါတယ်။ဆရာကြီးကဇာတာပတိခွေးပူကိုနှောက်ရက်ထားတဲ့အဓိကဆိုရင်အမြန်ရောက်စေအမိန့်ပေးလိုက်တယ်။ကိုခွေးပူလက်အုပ်ချီထားတဲ့လက်နှစ်ဖက်စလုံးဆက်ဆက်တုံးပြီးနှစ်ဖူးနဲ့ရိုက်ကဥစ္စာဆောင်ဝင်ပူလာတယ်။နင်ဘာလုပ်လဲဘေးရလဲဘာဖြစ်လို့နှောက်ရက်ထားလဲပြောစမ်းရေကန်တိုက်ကမြန်းနှွယ်ပါသမီးသူ့ကိုချစ်လို့လှုပ်ထားတာပါနင်တို့ကပိတ်တာရေဒီကလူဘဝချင်းမတူဘူးလူကိုလာချစ်လို့မရဘူးသူကသမီးနဲ့ဟိုအတိတ်ဘဝတော်ကချစ်သူတွေပါသမီးတို့ချစ်ချင်းကိုမခွဲပါနဲ့အပါဆရာကြီးရဲ့ရှစ်ကြီးခိုးပါရဲ့ပားပြင်မှာမျက်ရည်ပေါက်တွေစီးကြပြီးတော့ငိုယိုကတောင်းပန်နေရှာပါတယ်လူနဲ့ပိတ်တာဘလို့မှပေါင်းလို့မရဘူးအခုနင်းဆက်တွေအကုန်လုံးကိုနှုတ်သိမ့်ပြီးသွားတော့သမီးသူ့ကိုချစ်တယ်မနှုတ်သိမ့်ပေးနိုင်ဘူး။နင်ကငေါ့အာခံကျင်တာလား။အသားတကြီးပြောနေလို့မရအောင်။မှတ်လအောင်ဆုံးမပေးမှဖြစ်တော်မယ်။မောင်မင်းကတိပါအိတ်ထဲကအနောယထာကျိန်လုံးဆရာကိုပေးစမ်း။
ဦးမင်းကကျင်းလုံးလေးကိုထုတ်ယူကာကမ်းပေးလိုက်တယ်။ဆရာကြီးဟာကိုခွဲပူရဲ့နောက်ကျောဘက်မှာမတက်ရက်နေပြီးလူကိုမထိစေပဲကျင်းလုံးဖြစ်လေးထဲမှာချက်ချေကဝေယံရိုက်ချလိုက်ပါတယ်။အာကြောက်ပါပြီ။ကြောက်ပါပြီမရိုက်ပါနဲ့တော့ဘဘ။ဘဘဆရာကြီးသမီးပြူစားထားတဲ့ဆက်တွေအကုန်လုံးကိုနှုတ်သိမ်းပေးသွားပါမယ်။ကိုခွဲပူပါဇက်ကမင်းကလေးအတန်းနဲ့ပြောနေပါတယ်။အဲ့နောက်ဆရာကြီးဦးအောင်နိုင်ကအမိတော်ပြန်တန်းနေရွှတ်ဖတ်နေတယ်။ဥစ္စာဆောင်မလေးမြန်းနှွယ်အာတစ္ဆာရဲ့အမိတော်ကိုရှေ့ကတိုင်ပေးပြီးတော့လိုက်ဆိုစေပါရယ်။ကဲဒီတောက်ရေကွက်ကိုကင်ပြီးတော့လိုက်ဆို။ဇဘူဒီပါတင်ချပတ်ကုံကျွန်းလုံးအမြအနန္ဒစောင့်ကြံကုံတော့နတ်ပေါင်းရှိတော်မှာတသက်ခံထားပြီးယခုဝေဒနာရှင်ဇာတာရိတာကိုခွေးပူရဲ့ကိုရင်းကိုပါအပင်အကျိအလုံးအစာယောဂါပြူစားထားတဲ့အရာမှန်သမျှတော့နှုတ်သိမ့်ပြီးအကျွန်ုပ်သွားပါတော့မယ်။အကယ်၍နှုတ်သိမ့်ခြင်းမပြုခဲ့ပါလေ။ဒီပထဝီမျိုးပါစေသား။စန္ဒီပရမီတော်မဟာပိန်းနဲ့ဂေါရမန္တနတ်များစွာတို့ကကျိုးနဲ့တုတ်လဲချိန်နဲ့အမြဲရိုက်ပါစေသားမမယအမှန်နှုတ်သိမ်းခြင်းမပြုခဲ့ပါလေနတ်မူးကျိုးလောင်မင်းဆက်နဲ့အကျွန်ုပ်အသက်သေးပါစေသားလို့လိုက်ဆိုခိုင်းပြရနဲ့ရှေးကိုတောက်ခိုင်းပါတော့တယ်အဲ့နောက်ချင်းရင်ဘက်ကို6000နှစ်ဖက်ခြေစင်းခိုင်းပြီးလက်နှစ်ဖက်ကိုဒူးစက်ပေါ်တင်ကဇက်တွေကိုကုန်စင်အောင်ထုတ်စေတယ်စက်ကုံလောင်ရှိမှဥစ္စာဆောင်ပါလေနန်းမြနယ်ကိုဖျားဥတိုက်ခိုင်းကပြန်ခွင့်ပြုလိုက်ပါတော့တယ်ဥစ္စာဆောင်ပါလေထွက်ခွာသွားနဲ့ကိုခွေးပူကြောင်းတက်တက်ပြဲဘာတွေပြောပြီးဘလူတွေဖြစ်ခဲ့တာကိုမမတ်မိပဲဖြစ်နေတယ်။အိနီနာကျင်းတွေကလူတွေရလေစိတ်ကုတာရမှာပွဲကြည့်တယ်လို့လာရောက်ကြည့်နေကြတယ်။ဆရာကြီးကကဲခွေးပူရင်မင်းတို့တရားလုပ်ပြီးတိုက်ထဲခေါ်သွားမယ်။ဥစ္စာဆောင်မလေးလာပြီးမနှောက်ရှက်နိုင်တော့ပါဘူး။ရော့ဒီစေးသုံးလုံးကိုမင်းအိတ်ခါနီမှာတောက်လိုက်။ဝမ်းမများသွားပြီးတော့ဆက်ကျွင်းဆက်ကြံတွေအကုန်ပါသွားလိမ့်မယ်။မနှက်ပြန်မနှက်ရေချိုးကောင်းချော်ပြီးတော့ကိုလက်တန့်စစ်ထား။နေ့လည်လာအပလာခဲ့မယ်။ပြောကဆရာတပည့်နှစ်ယောက်ပြန်သွားကြတယ်။နောက်တနေ့မွတ်တဲ့ချိန်လောက်မှာဆရာကြီးဦးအောင်နိုင်တဲ့တပည့်ဖြစ်သူဦးမင်းတို့ဦးကျော်စင်းအိမ်ကိုရောက်လာကြတယ်။ဆရာကြီးကခွေးပူရေဖျားစင်ရှိကိုလာမင်းကိုဂိုင်းတော်စေးတွေထိုးပေးခဲ့မယ်။ပြောတော့ခွေးပူလာထိုင်တယ်။မင်းရဲ့စိတ်ထဲကနေဖျားခုံတော်တွေကိုရွတ်နေစေးထိုးရင်နည်းနည်းတော့နားမှာပေါ့ကွာ။အနာခံနားမှာအသာဆိုင်ရမှာကွာ။ပြောကကိုခွေးပူရဲ့ဦးကောင်းနှက်ခမ်းရှာလက်မောင်းလက်ခုံလက်ထိတ်စားတဲ့နေရာတို့မှာဂိုင်းစေးနီနီလေးတွေထိုးပေးပါတယ်။ဒီလိုစိတ်ထိုးထားတော့မင်းကိုဥစ္စာဆောင်စိမ့်တရေစုံးမင်စာတစီစတဲ့ပယောဂနှောက်ရက်တွေမဝင်နိုင်တော့ဘောကွာကျေးဇူးပါပဲအဖရေအဖပေးတဲ့အသက်ပဲရှိပါတော့တယ်ပယောဂဥချကတော်ပါတယ်ကိုခွေးပူစိတ်ကုတပြီးနောက်ပိုင်းမှာစားနိုင်အိမ်နိုင်လာကကျမ်းမာကြီးကောင်းလာတယ်ရခင်ကလိုဖြက်လက်တန်မြန်လန်းစန်းနေပါတယ်ဒလင်းလေးကစပါးတွေအားလုံးစပက်ကြီးတွေကိုတွင်ပြီးနောက်ကိုခွေးပူရဲ့တရင်ကတောင်းဝင်ပြီးဆုံးသွားခဲ့တယ်လောကမြာရှင်းပေးပြီးနောက်ကိုခွေးပူကဥကျော်စိန်နဲ့ဒေါ်အေးချစ်တို့ကိုကတော့ပြီးကိုလာတန်းနဲ့အောင်ကြည်တန်းကိုနှုတ်ဆက်ကသူ့ရဲ့ရွာကိုပြန်သွားပါတော့တယ်။ကိုခွေးပူတယောက်တခါတည်းရန်ဖောင်းတော်တီရွာကိုအလဲပဲရောက်တော့လေရွာမှာအလုဆက်မလုပ်တော့ပါဘူး။ဥစားဆောင်မလေးနမ်းမြနယ်လာခေါ်မအောင်ကြောက်သွားပြီထင်တယ်။စာရင်သူအောင်ကြည်တန်းအသက်60ကျော်အရွယ်မှာဖောင်းတော်တီအစိုးရအထက်တန်းကြောင်းမျက်စရာပူဇော်ပွဲကိုတွားရန်နဲ့အတော်ဖြစ်သူဒေါ်အေးနှစ်ကိုကတော့ရန်အတွက်ရန်ကုန်မြို့မှာမွေးစားတီရွာဖောင်းတော်တီကိုတနေ့တစ်ခေါက်တော့ရောက်ဖြစ်တယ်။တနေ့ရွာရောက်မှညီဝမ်းခွဲတော်သူတောင်းစင်ရဲ့စနေမိုးလေးနဲ့အတော်အင်းနဲ့အိမ်မှာဆုံမိကြပါရယ်။မိုးလေးကိုရေကန်တိုက်ကနမ်းမြနယ်ဝင်ပူးပြီးကံပေါင်းတောက်ကညောင်ညူပင်ကြီးရဲ့အမြစ်တွေကိုတိုက်နဲ့မလွတ်တော့လို့ညောင်ညူပင်ကြီးကိုတက်ပြက်လိုက်တော့မယ်။အခုကံပေါင်းမှာအစ်စ်ထက်ဆောက်ထားတဲ့ရွာနဲ့စင်ကလည်းတိုက်နဲ့မလွတ်လို့အနောက်ဘက်ကိုဝါးပြန်စားလောက်ရွှေ့ခိုင်းပေးပါလို့ပြောကအကူညီတောင်းလာပါရယ်။နတ်စင်ရွှေပေးဖို့ဘာကြီးအောင်တိန်ကိုပြောကြည့်ပေးပါမယ်လို့စိတ်ကြည်နဲ့စီရင်ပြောလိုက်ပါတော့တယ်။ကျွန်တော်အတော်အင်းနစ်ကိုကတော့ပြီးနောက်အင်းရှိမင်းချင်းဆိုင်ရှိတိုင်းရင်စီနဲ့ပြောကားပါကုသတဲ့ဈေးဆရာကြီးဦးအောင်တိန်ကိုပါတွားရောက်ကတော့ပါတော့တယ်။ဘာကြီးနဲ့တာချောင်းမှာကြောင့်အလာပါတလာပါရယ်ပြောကြရင်ဘာကြီးရှီကန်တိုက်ကဥစ္စာဆောင်မတယောက်မိုးလေးကိုဝင်ပူပြီးနေရွာစင်ကတိုက်နဲ့မလွတ်လို့အနောက်ဘက်ကိုဝါးပြန်စားလောက်ရွှေ့ပေးဖို့အကူအညီတောင်းတယ်။အဲ့ဒီတိုက်တွေကရှုပ်ပါတယ်ငါတို့ရဲ့။နတ်စင်ကအုံနဲ့အခိုင်မှာတေချာဆောက်ထားတာ။တို့ကတော့မရွှေ့ပေးနိုင်ပါဘူးကွာ။မလွတ်ရင်တို့တိုက်ပဲလွတ်တဲ့ဘက်ကိုရွှေ့ပေါ့ကွာ။ပြောလို့စက်မပြောတော့ပဲနှုတ်ဆက်ကအသာပြန်လာခဲ့တယ်။နောက်တနေ့ရွာကိုရောက်တဲ့အခါရေကန်တောက်ကစိမ့်ဆူနေတဲ့ညောင်ညူပင်ကြီးကိုမတွေ့ရတော့လို့ညီဖြစ်သူတင်ထွန်းကိုပို့တောက်ကညောင်ပင်ကြီးလေတိုက်လို့လဲသွားလား။မော်ဘူးကိုလေရညောင်ကိုင်းတွေအလူလူ66လာပြီးကြိုးကြလာတယ်။ညောင်မင်းကြီးပါ6ပြီးတည်သွားလို့ရွာကလူတွေစုပြီးတော့ရှင်းထုတ်ပြလိုက်ရှာတယ်။အော်ဟုတ်လား။ရေကန်တောက်ကညောင်ညူပင်ကြီးရဲ့အမြင့်တွေကတိုက်နဲ့မလွတ်တော့လို့တက်ပြလိုက်တော့မယ်ဆိုတဲ့
။ဘဝတစ်ခွေမှာအမတော်ခဲ့တဲ့ညာနန်းသွင်ရဲ့ဇကားတွေကိုပြန်လဲကြောက်ရောင်နေမိတယ်။ဖောင်းတော်တီရွာမှာယခုခါခနာစုအရှိပိုင်းတောက်ရီကန်ကြီးရဲ့အရှိပတ်မှာရွှေရောင်ဝင်းနေတဲ့စုတောင်းပြည့်ဇေဒီနဲ့ဗုဒ္ဓဆင်းတုတော်တို့တပ်ပေစွာတရှိနေပါတယ်။ဇေဒီနီးမှာဘာကြီးဆန်ရဲ့တာကိုတမ်းမောင်နဲ့မမြကျန်တို့တည်ထားတဲ့အရန်စီဒီကိုလည်းဖူးတွေ့နိုင်ပါတယ်။ဖောင်းတော်တီရွာကိုတစ်ခါတစ်ခေါက်ရှောင်းသွားပြီးတောက်ရီကန်နဘေးကဖယားတွေကိုဖူးလဲကြပါ။ဖောင်းတော်တီရွာမောက်သွားပြီးတတဌာနဖယားဝင်းအတွင်းရှိဘိုးတော်အောင်မင်းကောင်တည်ထားတဲ့ဇေဒီနဲ့တတဌာနဖယားမြောက်လည်းဖူးမြော်နိုင်ပါတယ်။ရွာမအရှိမြောက်ဘက်မှာအလောင်းစီသူမင်းကြီးတည်ထားခဲ့တဲ့ဖောင်းတော်ဦးဇေဒီကိုလည်းတွားရောက်ဖူးမြော်နိုင်ပါကြောင်းပဋ္ဌာန်းဆက်ပေါင်းတို့ကိုသတင်းကောင်းပါလိုက်ပါတယ်။ပရိသတ်များရှင်နောက်ရက်ဒီမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။